ကြောက်ရောက်တော်မူလာကြကုန်သောသူတော်ကောင်းများအားလုံးမိမိတို့ခန္ဓာကိုယ်အရိယာပုဂ္ဂလိမျှတစွာထိုင်ပြီးတော့အာယုန်တပါးစိတ်မသွားစေဘဲဦးစဉ်တို့ဟောပြောပြသမယ့်သစ္စာတရားများကိုစတင်ပြီးတော့နားနိုင်ပါပြီ။ယနေ့သာသနာတော်နှင့်2563ခုနှင့်ဂေါဇာတက္ကရ1382ခုနှင့်တပေါင်းလဇန်3ရက်နေ့ခရစ်နှစ်2020ပြည့်နှစ်2လပိုင်း25ရက်နေ့ညကျေးဇူးတော်ရှင်ဧကမဟာပန္တိတမုဂုတ်ဆရာတော်ဘုရားကြီးဤတရားဌာနဧရာဝတီတိုင်းငပူတော်မြို့နယ်ပိုလောင်ကြီးရွာဇီကုံရက်ွက်ဓမ္မရင်ပြင်ရှိဓမ္မပုဇနိယနေရာဌာန၌ငပူတော်မြို့နယ်လေးပြင်လေးရအတွင်းတရင်သုံးဆံပြော်တော်မူကြကုန်သောမြတ်စွာဘုရားအမှုရှိသောတန်ဃာတော်ရှင်သူမြတ်ပေါင်းတို့အားဥထိတ်ပန်ဆင်လျက်အေဝရီတိုင်းငပူတော်မြို့နယ်ပိုလောင်ကြီးရွာဓမ္မကဝေတီတရားအလှူတော်အဖွဲ့သန္နမူနာအခမဲ့လူနာပို့ဆောင်ရေးနှင့်ဓမ္မမိတ်ဆွေအပေါင်းတို့၏တတ္တမအခြေထေရဝါရတရားအလှူတော်ပထမညနိုင်တရားတော်နာကြွရောက်တော်မူလာကြကုန်သောယောဂီအပေါင်းသူတော်ကောင်းတို့သည်ကိုယ်၏ကျမ်းမာခြင်းစိတ်၏ချမ်းသာခြင်းပြည့်စုံစွာဖြင့်ဦးစဉ်တို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နားနိုင်ကြပါစေနာတဲ့အတိုင်းလဲတိကြပါစေ။တိတဲ့အတိုင်းလဲကြင့်ကြံချိုးကုတ်ပွားများအားထုတ်လို့ဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်ဆသိမ့်နိုင်သူများဖြစ်နိုင်ကြပါစေလို့ရှေးဦးစွာမေတ္တာပို့သပေးလိုက်ပါတယ်နော်။သစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာလေးပါးမြတ်တရားတော်တို့ကိုဆရာမကိုတရားဘုံညာတော်မြတ်ဖြင့်ကိုယ်တော်တိုင်အကျဉ်းမဲ့ထိုးရင်သိမြင်အောင်မြင်တော်မူခဲ့ပြီသတ္တဝါဝိနည်းယအပေါင်းတို့အားတစ္ဆာယေအေအမြိုက်စေတော်တို့ကိုတိုက်ကြွတော်မူပေထာသောဗုဒ္ဓံမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီး၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောဓမ္မတရားတော်မြတ်တို့၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့သောအဆုံးအမဓမ္မဒေသနာတော်တို့အားယနေ့2563ခုနှစ်တိုင်တိုင်အတွန့်ရှည်တည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်ဆောက်လျှောက်တော်မူလာကြကုန်သောတန်ကံတန်ကာတော်မြတ်အပေါင်းတို့၏ဂုံတော်ကျေးဇူးတော်နှင့်တကားဦးစဉ်အားဤသစ္စာလေးပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကျသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းတဖန်ပြန်လည်ဟောပြောညွှန်ကြားပြသနိုင်အောင်ဤဘေးလမ်းပြသွန်သင်ဆုံးမပေးတော်မူခဲ့ကြသောခွဲလွန်အနှိမ့်ဆရောက်သွားကြပြီဖြစ်သောမွေးသဖခင်ကျေးဇူးရှင်ကြီးနှင့်မွေးသမီးခင်ကျေးဇူးရှင်ကြီးတို့၏ဂုံကျေးဇူးဆရာသခင်ဖြစ်တော်မူသောကျေးဇူးတော်အရှင်ဧကမဟာပန္တိတမုဂုတ်ဆရာတော်ဖခင်ကြီး၏သီလဂုံတမာတိဂုံပညာဂုံတို့နှင့်တကားဦးစဉ်ဤတင်ဆင်ရာမြင်ဆင်ရာကြားဆင်ရာအပေါင်းတို့အားပူဇော်သောအခြင်း၎င်းကျေးဇူးဆတ်သောအခြင်း၎င်းဦးစဉ်ဤမျက်မှောက်သို့တရားတော်နာကြွရောက်တော်မူလာကြကုန်သောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆက်သောအနေဖြင့်ဟောကြားသွားမယ်ဓမ္မဒေသနာယဓမ္မဒါနာကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စီတော်ဥစဉ်ဒီနေရာကိုဒါပထမဦးဆုံးအချိန်ဟောပြတာတယ်နော်
Chao mi miu chao ma ho bhi phu. Ero uzen tiya ho zin li wu uzen pyo pya ba me. Uzen tiya ho re tiya gu tam na yi lao ho ba. Ero tiya ho re ka ma. Jezo shi mogo siya ro phya ji ye upa ne tiya gu kanyo bhi ho ra pite dwe. Siya ro phya ji ho zin tai uzen no ga ammi phi ne ho ba re. Dajau. Uzinga mei la gaye yin, turo gandu ni ne, piang phi bibu ro lu le me. Mei yin ba lu am le? Ya. Ay lao miya ba wu, mei yin ba lu am le? Ya. Atan na miyo la. Man na miyo wa ne, no? Ay lo mei la, mei yin phi yin ne, teya na ja ra ma. O uzinga ba mei ma le, ngaruga ba go ti tha ma le, ngaruga ba go phi ya ma le, so sik ta cha go ma piang lue me ne. တရားပေါ်မှာဆုနစ်ပြီးတော့မှဝင်ရောက်နိုင်အောင်အတွက်ဒါဒီလိုရည်ရွယ်ပြီးတော့မှဟောတာဖြစ်ပါတယ်။တနည်းအားဖြင့်လဲစတင်သလိုဟောတာဖြစ်တဲ့အတွက်ပုံပြီးမှတ်မိလွယ်စေပါတယ်။နော်။အဲဒီလိုတရားတဏှာကြီးလောက်ခမ်းကြီးဟောပြီးတဲ့နောက်မှာပုံရင်လည်းနည်းနည်းတော့ပုံမှာပေါ့နော်။ဟောပြီးတဲ့နောက်မှာဦးဇင်းတို့15မိနစ်ခန့်တရားထိုင်ရပါမယ်။တရားထိုင်ပြီးတော့မှဝေထားတဲ့ဆရာရဲ့ထက်မှာပါတဲ့အတို
ဥစဉ်တို့ဘုရားကုံတရားကုံတန်ခါကုံကိုအာယုပြီးတော့မှတစ္ဆာပြုကြမယ်ပြီးရင်မေတ္တာပို့ကြမယ်ပြီးရင်လှုပ်ထားသမျှကုသိုလ်တွေကိုရည်စက်သွန်းချအမြတ်တမ်းဝေပြီးတော့မှတရားပွဲပြီးမှာဖြစ်ပါတယ်ဆိုတော့ခမန်းစီနှစ်နာရီပျော့ပျော့လောက်တော့ကြာအောင်မယ်ပေါ့ရမလားရမလားဘာလို့တူတူလေးဖြစ်နေကြတာလို့အားမရှိဘူးလားဟောမဥစဉ်က 9 နာရီကြောကြောလောက်ကားပေါ်မှာလာခဲ့ရတာเนาะအိုးရန်ကုန်ကနေလာတာဆိုတော့နေ့လေ12 နာရီတစ်ချက်လောက်ကရင်ထွက်လာတာ9 နာရီကြောကြောလောက်ဆိုတော့အခုလောလောဆယ်နားဦးနေတယ်တောင်းတန်းရုံဖြေလို့မကြဘူးအဲ့တော့တော်တော်ကောင်းတော့ကကြဲကြဲဖြေမှဥစဉ်ကြားမယ်ဟုတ်ပြီနော်အဲ့တော့မနှမျောနဲ့ကြဲကြဲဖြေဖြေဆိုတော့အခုပဲဖြေလိုက်တော့အခုတော်တော်ကောင်းတို့ဘာဘဝရထားဘဝရထားလေ ရထားတယ်ဟုတ်ပြီဘာသာကိုယ်ွယ်တယ်လူဘဝရထားတယ်အဲ့တော့ဦးစင်းကမေးပြီလူဖြစ်ပြီလားဖြစ်ပြီဆိုရင်လူဆိုတာဘာကိုခေါ်တာတော့ဘယ်လိုနေထိုင်မှ ဘယ်လိုကြင့်ကြံမှလူလို့ခေါ်တာလဲကလူဖြစ်ပြီဆိုတဲ့လူတွေဖြစ်တိလသမာဓိပညာတဲ့ဟုတ်ပါလားတိလသမာဓိပညာနဲ့ပြည့်စုံရင်လူဖြစ်တယ်ဆိုတော့သူတို့ကောင်းတော့တိလသမာဓိပညာနဲ့ပြည့်စုံပြီပေါ့ပြည့်စုံပြီဆိုချုပ်ပြန်တော့မယ်လी တိလသမာဓိပညာနဲ့ပြည့်စုံဟုတ်ပြီအဲ့တော့ဦးစင်းကဒီနေ့တတော်ကောင်းတို့ကိုလူဆိုတဲ့အကြောင်းလေးကိုပြောပြနော်နောက်ဆိုဘုရားသခင်ကိုရောမြတ်ကြီးကလောကမှာတဲ့လူသုံးမျိုးရှိတယ်ဗါတဲ့ကြားဘူးရင်လဲကြားဘူးမှာပေါ့ကြားဘူးရင်လဲကြားဘူးတဲ့အတိုင်းပို့ပြီးမှတ်မိအောင်သာမှတ်ထားလိုက်တော့ပို့ပြီးမှတ်မိတယ်လို့သဘောထားပေါ့ မကြဘူးသိရင်လဲကြဘူးသွားတာပေါ့လောကမှာတဲ့လူသုံးမျိုးရှိတယ်ပထမတစ်ကလူတဲ့ပထမတစ်ကလူနှစ်ကလူတဲ့နှစ်ကလူတဲ့သုံးကလူတဲ့เนาะဒါပေမဲ့အစဉ်အတိုင်းပြောတာကတော့လူလူလူလို့ဒီလိုပြောတယ်ဒါပေမဲ့ဦးစင်းကအစဉ်အတိုင်းမပြောခြင်းသေးဘူးအရင်ဆုံးလူဆိုတာကိုနောက်ဆုံးမှပြောခြင်းတာဖြစ်တဲ့အတွက်လူရယ်လူရယ် လူရဲလို့ဒီလိုပြောလိုက်ဟုတ်ပြီနော်လူဆိုတာဗာလဲလို့ဆိုတော့လူဘဝကြီးရလာတယ်သူကလူနေရဗာလဲလူနေရလဲဆိုတော့အခုစားဖို့တောင်းဖို့အတွက်နော်ဝုဖို့နေဖို့အတွက်ခုနကဒကာကြီးတို့ပြောလိုက်သလိုသီလသမာဓိပညာနော်အဲ့ဒီသီလသမာဓိပညာတွေကိုရှေ့တန်းမတင်နိုင်ဘဲနဲ့နော်စားဖို့အတွက်
ตีละโอ้กิยุมไส้ทําไมเนี่ยตุ๊มะปัจฉิโอ้ลุยะเดตุ๊มะปัจฉิโอ้โคยะเดตุ๊มะอัตตะโกลุยะเดตุ๊มะอัตตะโกต่ะยะเดไอ้หลอตุ๊มะฤดุขะยอกพี่รอมาตุ๊มะสีก็หนีพี่รอมาทะเม้นลุเตโกลุอยู่พี่รอมาซ้าโบหนีโบด้วยยัตติหนียะเดตุโกลุเด้ลุขอลุลุขอตะบอปาดล่ะลุบัวยอกละเดเอมตันซินเย่เดซินเย่รอซ้าโบด้วยกูตุ๊มะอัตตะตะมาซ้า ဥမတငါသေးတို့เนาะတာတာငါတတ်တဲ့သူတွေတို့သူများအတက်ကိုတတ်မှာစားသူများအတက်တတ်မှာသူများအတက်ကိုလူယူမှာသူ့ဘဝအတွက်သမင်းစားဖို့ပြည့်စုံစားလို့ရနေဖို့ရဝတ်ဖို့ရအဲ့လိုသူများစီကလူယူရတယ်เนาะတချို့ဆိုရင်ခိုးတယ်အစည်းအောင်းနေเนาะဈေးတယ်ပြင်မဲ့เนาะသူများစီကနေပြီးတော့မှ အလေးတွေခိုးတယ်ပတ်စံတွေခိုးတယ်တခြားခိုးလို့ရတာတွေအကုန်ခိုးတယ်ခိုးပြီးတော့မှဘာလုပ်လဲစားဖို့နေရေးအတွက်ကိုရက်တီရတယ်အဲ့တော့သူများဥစ္စာပစ္စည်းတွေကိုလူယူဖြက်စီးရတယ်တချို့တော့မရတိုက်တယ်လူတယ်ဟုတ်လားတချို့တမရမတိုက်ရတော့အမိတ်အာဏာရပြီးသားလူတွေဆိုတော့ဝါးနဲ့တားပြီးတိုက်တယ်ဟုတ်လားဝါးလေးတွေတားတားပြီးတော့မဘလောက်ဆိုတောင်းတာလေအဲ့အဲ့ဒါလဲလူတာပဲ ဟုတ်လားသူများရဲ့သူတော်ဘာရဲ့စီးစိမ်ဥစ္စာကိုလူယူပြီးမှလူပြီးတော့မှစားရစားဖို့နေရေးအတွက်နေရတဲ့သူကိုလူဘဝကြီးရလာပေမဲ့ပခုံးနှစ်ဖက်ကြားမှာခေါင်းပေါက်ပဲပြန်သူကလူမဟုတ်ဘူးတဲ့နော်လူလူယူဖြက်စီးပြီးတော့မှစားရသူ့မှာတီလရှိသလားတီလမရှိရင်တမာတိလဲပညာလဲ မရှိဘူးပြီးတော့ဒီစားဖို့နေရေးအတွက်အချိန်နဲ့လှုပ်ပြီးတော့မှအလူအရင်လုံနေရတယ်သဘောပါသလားသူများကိုငဲ့ညာနိုင်တဲ့စွာအားငဲ့ညာနိုင်ဖို့အချိန်မရှိဘူးကိုချင်းစာစိတ်မထားနိုင်ဘူးဘာလို့လဲဆိုသူများကိုကိုချင်းစာလိုက်တာနဲ့ကိုငတ်သွားမှာကိုဟုတ်လားအဲ့တော့သူ့မှာကိုချင်းစာစိတ်လဲ မရှိဘူးငါစားရရင်ပြီးတော့ငါဝင်ရရင်ပြီးတော့ငါနေရရင်ပြီးတော့ဘယ်သူတွေတေးတေးဘယ်သူတွေဘာဖြစ်နေဖြစ်နေဆိုတော့စိတ်နဲ့ယက်တီနေတယ်လူဘဝကြီးကိုအဲ့ဒီလိုယက်တီနေတဲ့သူကိုလူလို့ခေါ်တယ်ဘာလို့ခေါ်လဲနောက်တစ်ယောက်ကလူတဲ့နောက်တစ်ယောက်ကလူဆိုတာဘယ်လိုလူမျိုးလဲဆိုတော့ခုနကလူဆိုတဲ့အမျိုးအစားလို့သူကစီးစိမ်ဥစ္စာ မရှိတာတော့မဟုတ်ဘူးသူမှစီးစိမ်လည်းရှိတယ်စားဖို့အတွက်လည်းပူစရာမလိုဘူးဝတ်ဖို့အတွက်လည်းပူစရာမလိုဘူးနေဖို့အတွက်လည်းပူစရာမလိုဘူးရံထုကုန်တင်ရှိတယ်ဒါပေမဲ့အဲ့ဒီရံထုကုန်တင်စီးစိမ်ဥစ္စာတွေပျက်စီးသွားမှာယိုယွင်းသွားမှာနေသွားမှာကိုယ့်ထက်တာတဲ့သူတွေဖြစ်လာမှာအိနီနာချင်းအတူတူပဲယုံကံလှုပ်ရှားနေကြတဲ့လှုပ်လီလှုပ်လဲနဲ့နော်အစီအနေစီးပွားရေးအဆင်ပြေလာတယ်သူလဲတလောက်ရှိတယ
Masovula. Eta, Messria, Manalo Jin, Bondo Jin, Mishula. Ding Bari Loni Lemati, Ding Nathedro Tadora Mabe, Sizain Tadama, Yaru Tadama, Chahula. Any lo Chow Dwama, Soro. Any Eta, Messria, Taniapi, Mana. Eta, Messria, Baba Dirazo, Mana, Nate, Matazi Yahu, Nadali, Etazo, Nadali, a Piso, Sogroma, Pitchin, Etue. Tua Valezro, Lubua Yanida. Don't go loony. Hulu tea like, Manalo like, Dilu tea like, Manalo like, Piaca, Papia loony, Arago, Lulu court. The Bobadala. Go season in Solayama, go season in Tumiapileama, go Yatana Nia, Tumiao Pavileama, Malocino, Piaca, Piroma, Tonton loony, Papia loony, Arago, Lulu court. Aratuma. Eta Messia, the Tanamana, Dati, Miaro Cazaro, Babulezo, Godali, Atazo, Godali, and Miaso, Pitchin, eh, Dwe Tila, like human side go. Hola, go tell your poor Dwe, to the Vago, Ninchi, Laya, Male, Woman Labu. Hola, go Atazia, Wodwe, to the Vago, go tell Nature, Redu, Pippi, go net Danu, Webby, and Ninchi Layama, Pokalayama, Sogalayama. Pi mala ya mala tu ga wem leu. Tu apa dala? Sabu lulu lah suruh, mau bunuh.
no? Sabu lulu le mahu, wapu lulu le mahu. Sazia wosia si barre. Tapi me kote tago nyama, kote kone ali pebile yama, no? Kote season osa tumia tado ma, kote yaru gune tado ma gu. Melujine tu, koye mana, koye ata, koye manaluji, wotuji sure. Di makau ne site jago, tapi lulu biro ma, piaya kan ni le lulu le, siu la. Ani lo si ni lo, ani lo lulu ni le, piaya lulu ni le lulu ma. Tumia ada tanya malay, wong malay, tumia usah kuah malay, wong malay, hala, leya ni apa go? Loka ma mihaji si le, tuh apa dah la? Kau yang hari yadu masuk je nane, no, kau ne piaya begu, ni cahala ija. Tak cahala ya, apa yang luni dali? Malu rezo, digangkut lah yang ah, ni yang pebila ya masuklah, oh, hala, no, nampi jaro, ko sizi, sizi, oh sorry, tu le dalam cahala, ngah le dalam cahala, ngah le tado masuklu, tu ne siwa dujin, siwa dujin sura, tu le di logo logo, ngah le di logo logo, tu atu logo cahala luar, nayau ta pound si biru mah logo jam esoe, di le di tu debu, dah me acanya nayau tu ru mayuja bene, tu ko belu doha ya on lo mle, tu belu ya on tu Biasi awal belum lom le, dah baca ni jalan, lah. Tu orang biasi saja ni, kau orang mihadi pihce ni. Elok tu mah, ee cahaya ni ada aje, macam tu. Tahu bala, hobi la, dibi la, no, lula, kau kau tu mac, no, pihpih lulu, piaya kan ni. Di lo lulu muri le, lo kama, si le, tahu bala la. Elok lulu ye, lulu ye. Nah, berhenti panik le, dilu bersenja mau. Tapi apa dah la? Nama tonga, luar. Nama tonga, luar suruh kahdar. Luar ni ya thale. Kuna ga luar ni luar le, luar ya thara we. Hala, luar ya thara we me. Eri luar suruh luar. Luar ya la le kai ma. Oh, ngan luar ni ya la la. Luar ya le sura. Jauh kau lula, makau lula. Kudu jauh ya la, aku tu jauh ya. Kudu jauh ya la, jauh kau ma, aku kau na. Eno, lusuro, ani lua, lusure poku apa filosof. Tuah lubu aji ya taro. Kene kaya cobi ulah tu tiri. Kene kaya cobi ulah tu tiri. Kau na luma, kau jauh ya ma, makau na luma, makau jauh ya ma sura tu tiri de. Lubu aji ya la, oh lubu aji ya la. Yang lain kaya dah mah, lupa apa mah, ngah, no, belu cuci ni mewah, belu pini pini, no, ngah buang aji guru, kau suah tisau ya mih, kau suah tisau mih esok, kau suah tisau nai ni tu ha, bahpi mah kau suah tisau nai dulu korang leso, ti la si mah kau suah tisau nai ni tu, tu apa dah la, luyan lupa ni lah, tanya tu mih siwa ni malu pun ni luro. Mengapa ubah malu sih? Pengin uai lagi, mesti lah sih uai lagi, umai. Hei lah, darang pengin mesti lah sih uai biro ma. Mana ini mah Thailand lo, do mesti ma. No, berakhir dah sura lo biro ma. Tumya tadi mili kau yu muzah biro ma. Cui sah cui ni ada di leh sih dia go. Tapi apa dah lah? No, luai zon piao mesu no. Tapi lo tanya tadi ye siwa ye malu sih musuh ye. No, jahan uai lagi, tila sih uai lagi, lo sih amalu roh. Hei no, eh, ini lo ma mana ini ye lo buat ni ma. No, wujud sendiri mungkin ni, yang tu mungkin mungkin ni kalau zaman wujud soin, tanya tapi ye siwa ye kalau logo, doa mahve, tada mana mahve, ini lo tada mana lo ni beme, lu sura poko ga, bami leh sura, tanya tapi ye siwa ye gu, ti la mampir si besar, apa mampir si besar? Ngasah me, thamien lo, atun ne, ngati la mampir si aw. Ngasah ni, thamai ha. Tumya teta bima sara mahu. Tumya osa kobi ma sara mahu. Tumya tamia pi ma bima sara mahu. Lembi nyabi atin biobi. Tumya o kauce yau ma bima sara mahu. Teye teye pembing kezo. Tausa muiye yauwe pauka bima ngadi thamai o sara mahu. Masabu sura sini ni de. Ada malu. Tepo padala. Enlo tila o longong. Macoza nebu soye, lupa malah tak kugu eh. Cina dah la. Eno ari lupa suraga le, tuwa. Balu tina go long outi na le suro, tu ma. Ati ni asih deh le, tu bantu dia le suro, acau cugu ti thale, bau ti thale.
အချောင်းကောင်းမှာအချောင်းမကောင်းရင်ဘူးမကောင်းပါဘူး။ဩငါတို့ဟာအတိတ်ကလူဖြစ်လောက်တဲ့ကုသိုလ်တွေလှုပ်ထားလို့လူဖြစ်လာရတာ။လူဖြစ်လာတဲ့ဘဝဟုတ်လားတန်တန်စင်စင်မှမနေဘူးဆိုရင်အခုဒီဘဝမှာလည်းအလုပ်တွေလုပ်ရအောင်မယ်။ဒီဘဝတွေလုပ်တဲ့အလုပ်တွေဟာနောက်တစ်ချိန်မှအကျိုးပေးမှာလားမပေးဘူးလား။ပေးပါလား။တန်တရာဆိုတာလည်းသူနားလေတယ်။တန်တရာသူနားလေတဲ့အတွက်တန်တရာမှာအတိတ်ကကောင်းရင်အခုကောင်းမယ်။အခုကောင်းမှအတိတ်ကောင်းမှာဗျာ။နောက်ကောင်းမှာသဘောပါသလား။အတိတ်ကမကောင်းရင်အခုမကောင်းဘူးအခုမကောင်းရင်ကျင်တတ်လားအဲ့တော့ဒီမှာလူနဲ့လူအခြေအနေကြည့်နော်လူဆိုတဲ့ဘဝဟာအင်မတန်ဆင်းရဲတဲ့နော်ထမင်းတစ်လုံးအတွက်စားရမမဲ့တောင်းရမမဲ့ထမင်းတစ်လုံးစားရဖို့အတွက်သူများတက်တက်ပြီးမှသူများဥစ္စာခိုးပြီးမှနော်ဆင်းဆင်းရဲရဲနဲ့နတ်မန်အောင်မနှဲချိုးစားနေရတဲ့ဆိုတဲ့လူလူဆိုတဲ့အမျိုးဟာအတိတ်တုန်းကလှုပ်ထားခဲ့တဲ့အထက်မှာကုသိုလ်အားနည်းတယ်လူဖြစ်လောက်တဲ့ကုသိုလ်တော့ပါတယ်ဒါနသီလဘာဝနာဆိုရဲအားနေခဲ့တဲ့အတွက်ဒီဘဝမှာစီးစိမ်ဥစ္စာရှားပါတယ်သဘောပါသလားစီးစိမ်ဥစ္စာရှားပါတယ်ဘာလို့လဲဆိုအတိတ်ကမကောင်းလို့အခုမကောင်းတာအဲ့ဒီအတိတ်ကမကောင်းလို့အကြောင်းအကျိုးကိုနားမလည်မနဲ့အတိတ်ကမကောင်းလို့အခုမကောင်းတာကိုမသိဘဲနဲ့ तू ကဘာဖြစ်လဲဆိုတော့ तू ဘဝအစင်မပြေတာနဲ့လောကကြီးတစ်ခုလုံးကိုရန်သူလို့ထင်တော့တာဟုတ်လားငါတို့ကြဘလို့သူတို့ကြဘလို့ငါတို့ကြငတ်ပြတ်နေပြီဒင်းတို့ကြဘာဖြစ်တဲ့ဆိုအဲ့တော့ကိုယ့်ထက်တာတဲ့လူတွေအကုန်လုံးပြဿနာရှာတော့တာပဲသဘောပါသလားကိုကကားဆိုင်ကယ်မစီးနိုင်ဘူးဆိုင်ကယ်စီးနိုင်တဲ့သူပြဿနာရှာတယ်ကားမစီးနိုင်ဘူးကားစီးနိုင်တဲ့သူကိုပြဿနာရှာတယ်ဟုတ်လားအလမ်းမှာလှုပ်ချင်လို့လှုပ်တဲ့နေချင်လို့နေတယ်ဆိုတော့အဲ့ဒါဘာလဲဆိုတော့ကို့အကြောင်းအကျိုးကိုနားမလဲပဲနဲ့ဟုတ်လားကိုရထားတဲ့ဘုရားဩငါအနမတကတန်တရာကမကောင်းမှုတွေများခဲ့လို့ဒီဘုရားမှာမကောင်းချိုးတွေခံစားနေရတာပင်ပန်းနေတာဆင်းရဲနေတာဘုရားရက်တီဖို့အတွက်ပင်ပန်းဆင်းရဲနေတာပါလားပင်ပန်းမဆင်းဆင်းရဲရဲလုံရမှလုံမှထမင်းဝအောင်ထမင်းစားနေရတာနော်ဒီဝတ်တွေဝတ်နေရတာပါလားအဲ့ဒါအကြောင်းမကောင်းခဲ့လို့အချိုးမကောင်းတာပဲအကြောင်းချိုးနားလိုက်ပြီတော့ဒီဘုရားမှာငါစိတ်ထားကောင်းကောင်းလေးနဲ့ကောင်းကောင်းမွန်မွန်နေမှနောင်တန်တရာမှာကောင်းမယ်လို့မသိဘူးမသိတော့သူသွားလေရပြဿနာရှာတယ်ဟုတ်ရဲ့လားဘာဖြစ်တယ်ပြဿနာရှာပြဿနာရှာတော့အခုဒီဘဝမှာနေတော့ကောဒီတိုင်းနေလို့ရသလားမရပါဘူးလေလူရယ်လို့ဖြစ်လာရင်လို့ဦးစင်းကပြောခဲ့တယ်လူရယ်လို့ဖြစ်လာရင်တာယေသမီးရေးစီဝါရေးလောက်ရမှာပဲဦးစင်းတို့လည်းယဟန်ဖြစ်နေပေမဲ့ဦးစင်းတို့မှလည်းလုံနေရတယ်ကာယကံဝစီကံမနောကံမလုံရဘူးလားတတ္တဝါဖြစ်လာရင်ကာယကံဝစီကံမနောကံမလောက်ရတဲ့တတ္တဝါမရှိဘူးလို့ကိုလောက်ရမှာပဲအဲ့တော့လူဖြစ်လာတော့လူဘဝတာယေသမီးရေးစီဝါရေးလူမို့လို့တာယေသမီးရေးစီဝါရေးဒီလိုပြောလိုက်တယ်ဒါပေမဲ့တကယ်ဘာလို့နေတာလဲဆိုတော့ကာယကံဝစီကံမနောကံမလောက်နေရဘူးလားလောက်နေရတယ်အဲ့ဒီလောက်နေရတဲ့အချိန်မှာနံပါတ်1လူဆိုတဲ့အမျိုးကရထားတဲ့ဒီခန္ဓာကြီးအပေါ်မှာဘာဖြစ်လဲဆိုတော့မချေနှက်ချင်းနေဟုတ်လားခင်တွယ်ချင်းနေကိုကိုကိုကြတော့ခင်တွဲတယ်ခင်တွဲတယ်ဆိုတဏ္ဏဟာလောဘမချိနှက်ဘူးဆိုတော့ဒေါသဟုတ်လားကိုဖြစ်စင်တိုင်းမဖြစ်တာတော့ဒေါသဖြစ်တယ်เนาะဒေါသဖြစ်တယ်ဖြစ်မှဖြစ်ပါတော့မလားဆိုတော့တောကဖြစ်တယ်လောဘဒေါသတောကပရိဒေဝနဲ့သူ့ဘဝကြီးကိုအသက်ရှင်တယ်အဲ့ဒီလောဘဒေါသမောဟတွေဥစည်းပြီးတော့မှသူလှုပ်တဲ့အလုပ်တွေကာယကံဝစီကံမနောကံတွေကိုလှုပ်တယ်အဲ့လောဘဒေါသမောဟတွေဥစည်းပြီးကာယကံဝစီကံမနောကံတွေလှုပ်တဲ့အတွေ့ဘသူကိုမှကိုချင်းမစားနိုင်ဘူးတော်ပါသလားကိုချင်းစာစိတ်တွေခေါင်းပါနေခေါင်းပါတော့သူရဖို့တခုတည်းပဲကြည့်တယ်သူစားရဖို့နေရဖို့တခုတည်းပဲကြည့်တယ်ဘသူကိုဘယ်လို့မှထဲ့မတွက်ဘူးတော်ပါသလားအမီးချက်အမီးစားခေါင်းချက်ခေါင်းစားလောကကြီးမှာလေအခုဒီခေတ်မှာပမာပြီးဘာလို့ဒုက္ခရောက်နေကြလဲဘာလို့ဆင်းရဲနေကြလဲဆိုဦးစင်ကြည့်တယ်အဲ့ဒါတွေကများတယ်ဆင်းရဲတဲ့လူကလည်းဆင်းရဲတဲ့လူလျောက်เนาะချမ်းသာတဲ့လူကလည်းချမ်းသာတဲ့လူလျောက်ကိုယ်စီလာတဲ့ကတ်စတမာကိုเนาะကိုယ်စီလာတဲ့သူကိုဖောက်တယ်ကိုအချင်းလို့တွက်ကြတယ်ရေရှည်ဆိုတာကိုမစင်စားဘူးတခါရရင်တခါဝိုင်းလိုက်မယ်ရိတ်လိုက်မယ်ဆိုတဲ့စိတ်တွေများနေကြတယ်တကယ်တမ်းကကိုယ်စီလာတဲ့ဖောက်တယ်ဆိုတာကိုကကိုယ်ဂျေဇူးရှင်ကိုကကူညီပေးရမယ်သူလို့ဒီလိုတွေးရမယ်သဘောပါသလားထိုက်တဲ့အခကျွင်းကိုရရမယ်အဲ့ဒီလိုသဘောမျိုးမထားဘဲနဲ့
No, Tanya Tanji, the woman Motavane, two now alone line. Two now below to a lime, below white lime. Hola, now to a blouch and lime. Who did the car? Now to come, my allegations, you did the car. No, Dino Lumune, Mialime, Subiroma, any pose and mune, say Tema Tavroma, below to a amle, below white amle. Uboma, Saigan in Elu. Tikaya, Naya Veta, Naya Tayan, Naya Veta, Toby Bo. Hola, Dame Papilizo, Tongai. ตะทองท่องง่ายอ่ะอเมกว่าดีขี้หมดอ้าไม่อยากย่ะเลยเนาะနောက်ဆုံးကြတော့လေဒီง่ายတန်တဲ့ခကြီးง่ายနဲ့ပို့ออกมาပေါ့အမဟုတ်တထောင်ရရင်တထောင်ယူရင်နှစ်ထောင်ရရင်နှစ်ထောင်ယူရအာအာတလို့ကာသမားလဲဒီလိုပဲဟုတ်လားအလုတ်ကျန်းသမားလဲဒီလိုပဲเนาะနေသားသမားလဲဒီလိုပဲအရင်လိုမှဒီဟာကဆင်းရဲတဲ့သူတွေမို့လို့အဲ့ဒီလိုအတွေးခေါ်ပညာမတက်လို့ Hola, yang amian amian nello di luar tu, mau bu pasang canda wala sura luar le tua cilek. Tu amian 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 ya bu buat senjara, tu rumah tu senjara amiu, tu rumah tu ngai nyara amiu masih bu. Kau belu way amle, kau belu tu ya amle, dah buat senjara ni. Tena saja, pare. Tena saja, elu sejat, out tenjara loka bedoma matu tebu. Tu bapa adala. Alu upoma, kau jenis apa sih ya? Kau kan di kacung ini utahnya, di kacung ini tanah, ayah, tiampi naya, tiaya bo utahnya, tiaya ne tiampi naya, naya bo utahnya, naya ne tiampi naya. Tapi mama bila luar ya balas lor, tiaya utahnya, cakap bo ramah beri jenjau, ngaji bo ramah beri jenjau. Anu bapil lezu, loga dia, soyo piye, soyo lara bo. Tapi apa ada lah? Kebawa mana tuatan ni le nengah nego cila. Tuh boleh bahasa ramu mau bawa. Tapi tuh rumah bahalezu, lugu lujin sana le seisi, kujin sana seisi. Minta ya pila ini, minta ya pila ini. Eri taya ne tane ya jama minci nem. Eri lupa ngante ya pila ini, ngante ya ne tane ya jama ngaci nem. Anu minci ne bahzi. Mereka baca bahasa sebab ngaga tiada guru tiada bupi. Tapi apa adalah? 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 Tapi No, ngah tuh pencipi, ngah ye pencipi rumah, luri luri, mian ni kere tuh. Aku luri ya lu, abah hari ya lu, mian ni kere tuh, loka jia matu teta. Tahu apa dah lah? Tote te duri, alunga, tote te nengani, alunga, tuh cilek. Tuh rumah lu si ni enak sih, lu si sura kujen sah si kor, pasai. Tuh orang nu Tapi tak wayang, belau yakin. Tapi tak yakin. Tertawa wayang, tertawa ni tanah ya, yakin. Hei lah, anak kule tapi tak wayang, tapi tak yakin dulu. Tule, tapi tak luji mabo. Hei lah, kongan tertawa wayang, tertawa tanah ha yakin. Tule, tertawa wayang, tertawa tanah ha yakin mabo. Tapi apa dah lah? Atau mian tuan mesin awu, kotor mesin awu, ngaya yang piyo, ngan tuan yang piyo tu, ada damari, mana damari, mian ni dia tu, loka jima, matu teta, siapa? Macam mana? Tapi apa dah? Tukar lu ne lu ni, si, lu bawa kanaji ya tharabe, kanaji ya tharabe tu mana? Di bawah, no, tanari, mana ri, dayti ri, mana loji, wontoji ni mian ni dia tu. Hosin dan si ni le luri le, terus canda adalah suro. Macam mana buat terus piapa luri le? No, bercinta ngaruh si ni go yang sana itu pom le, bercinta ngaruh di ni apa pepi am le, bercinta bapi am le tu piapa luri le ane terus macam mana buat toka, pri dewa, doka, domna tane, amianya pulau ni le. Tapi apa dah? Ho luso le hari le si, luda luni ada, di luni biro ma, dahana ni pido ay, ngah basel lu am le. Mana pihon tu, thame belusa am le, tapi kah beluni am le, usia beluya am le ni, lubu lau pesen zan ni le tu, toka, pri dewa, doka, domna tane, pulau ni. Siapa
신나라루소래묘가자러또마바시래서고진사제시바세시루고진사제시래또어나래안나인찐칸야라마짜이들루두루래안나인찐칸야마짜이마모호구나아따나아따고따따나아따고얀샤라너나고나찐앙럭다마짜이들루두루래두루어때고얀샤라두루고나찐앙럭다두루래짜이바마라ကိုချင်းစာစိတ်ခေါ်တယ်သဘောပါသလားငါပစ္စည်းကိုခိုးတာမကြိုက်ရင်သူ့ပစ္စည်းကိုခိုးရင်လဲသူကြိုက်မှာမဟုတ်ဘူးသဘောပါသလားငါတပိတ်တာဝင်ရင်တပိတ်တာရချင်းသလို့ तू လဲတပိတ်တာရချင်းမှာပဲဟုတ်လားငါဝင်လိုက်တဲ့ပစ္စည်းဟာတထောင်တန်တဲ့ပစ္စည်းတထောင်ပေးလိုက်ရင်တထောင်ပြန်တန်တဲ့ပစ္စည်းရချင်းသလို့ तू လဲတထောင်ပေးရင်တထောင်တန်တဲ့ပစ္စည်းရခြင်းမှာပဲကိုချင်းစာစိတ်ခေါ်တယ်သဘောပါသလားငါဇနီးသားမယားကိုစော်ကားတာမကြိုက်တယ်လို့သူများဇနီးမယားကိုစော်ကားရင်ကိုကြိုက်ပါမလားငါကိုလိန်ပြောတာမကြိုက်တယ်လို့ဟင်သူများကတော့လိန်ပြောတာကြိုက်ပါမလားငါအတင်းပြောတာမကြိုက်တယ်လို့သူများကတော့ကြိုက်ပါမလားသဘောပါသလားအဲ့ဒါကိုချင်းစာစိတ်အဲ့ဒီကိုချင်းစာစိတ်ရှိရင်တီလလုံးမီပါလုံးမလဲတီလလုံးငယ်ဟုတ်ပြီနော်အဲ့ဒီလိုတီလလုံးအောင်ကြိုးစားနေတဲ့သူကိုမှဘာခေါ်လဲလူပါလူဆိုတာအသိဉာဏ်ရှိတယ်လေသဘောပါသလားဘောကလူနဲ့လူကအသိဉာဏ်မရှိဘူးအသိဉာဏ်ဆိုတာအကောင်းဆိုးဝေဖန်တတ်တဲ့ဉာဏ်ကိုပြောတာသဘောပါသလားအကောင်းဆိုးဝေဖန်တယ်ဆိုတော့တန်တနာနဲ့ပဲကြည့်ဦးဇင်းတို့သူတော်ကောင်းတို့ဟာဒီဘဝပြီးတာနဲ့ပြီးပလားတန်တနာဆိုတာလင်မာလားမလဲဘူးလားตั้วอยากมาล่ะไม่ตั้วอยากอูล่ะไอ้ตั้วอยากในญามาอุซึนโตตรอก้านโนอ่ะไม่ก้านน่ะโลจินน่ะล่ะก้านน่ะโลจินน่ะก้านน่ะโลจินยินกูก็ก้านอ๋อไม่หลบเพ้เนี่ยก้านมามะล่ะบะดูว่ามาอ๋อพั่วสุบิรมางาพยาก็นี่มิ้นโนกูก้านน่ะดิยีไปไล่มั้ยสุบะดูมาไม่ไปไหนมึงไปแล้วไม่ไปกูโตบ่ดล่ะกูก้านจินยินกูก้านอ๋อหลบตบบ่ดล่ะกูตรอก้านโนซี้เสยอุษาปี้ส่งจินดล่ะပြည့်စုံခြင်းရင်ဒါနလို့စီးစိမ်ဥစ္စာရဲ့အရင်းမူလာဒါနအခုသူတော်ကောင်းတို့ဒီလိုဒီဘဝမှာဒီလိုနေရတာအတိတ်ကလှုပ်ထားခဲ့တဲ့ဒါနမျိုးစီရှိနေလို့ဒီလိုလေးနေရတာအဲ့ဒီဒါနမျိုးစီနည်းခဲ့တဲ့သူကစင်စင်ရဲရဲနေရမယ်အဆင်မပြေဖြစ်မယ်ဒါနမျိုးစုများခဲ့တဲ့လူကချမ်းချမ်းသာသာနေရမယ်နော်ဒါနမျိုးစီနည်းခဲ့တဲ့သူကလှုပ်သမျှအဆင်ပြေတယ်ဒါနမျိုးစီများခဲ့တဲ့ဒါနမျိုးစီနည်းခဲ့တဲ့လူကလှုပ်သမျှအဆင်မပြေဘူးများခဲ့တဲ့လူကလှုပ်သမျှအဆင်ပြေတယ်သဘောပါသလားတီလကောင်းခဲ့တဲ့လူကကိုစည်းစိမ်ကိုအတွက်ပူစရာမလိုဘူးတီလမကောင်းတဲ့လူကစည်းစိမ်အတွက်ပူနေရတယ်သဘောပါသလားအတိတ်ကတီလကောင်းခဲ့တဲ့လူကရေလည်းမပူရမီးလည်းမပူရနော်ရန်သူမျိုး၅ပါးဘာမှပူစရာမလိုဘူးဘာလို့လဲဆိုသူတီလကောင်းခဲ့တာသူများဥစ္စာပစ္စည်းမဖြစ်စည်းခဲ့ဘူးကိုတီလမကောင်းခဲ့တော့ရည်ကြီးမှာပူရမီးလောင်မှာပူရနော်သူတစ်ပါးဖြက်စီးမှာပူရတခိုးခိုးမှာပူရမျိုးစုံမျိုးစုံလူလိန်ခံရမှာလည်းမပူရဘူးလားအဲ့ဒါဘာလဲဆိုတီလာနဲခဲလို့ရှင်းသလားတီလာကောင်းရင်ဘာမှပူစရာအကြောင်းမရှိဘူးရှင်းသလားအကြောင်းနဲ့အဲ့တော့လူဆိုတဲ့အမျိုးက तू အကြောင်းအကျိုးကိုနားလဲတော့ဩအခုရှိနေတဲ့ပစ္စုပန်ဖြစ်နေတဲ့အခြေအနေဟာစီစဉ်ဥစ္စာချမ်းသာတွေပဲဖြစ်ဖြစ်เนาะကိုကိုနှိမ့်ဆက်မဲ့သူပေါ်တွေပဲဖြစ်ဖြစ်နဲတွေပဲဖြစ်ဖြစ်เนาะနှိမ့်ဆက်မဲ့သူရှိတွေပဲဖြစ်ဖြစ်မရှိတွေပဲဖြစ်ဖြစ်စီစဉ်ဥစ္စာချမ်းသာတွေပဲဖြစ်ဖြစ်ဆင်းရဲတွေပဲဖြစ်ဖြစ်ဘယ်လိုအခြေအနေပဲရောက်ရောက်เนาะလူဆိုတဲ့အမျိုးဟာဩငါဟာဒါဟာအတိတ်ကလှုပ်ထားခဲ့တဲ့အကြောင်းနဲ့အခုအကျိုးပစ္စုပန်မှာအကျိုးပေးနေတာပဲအတိတ်ကမကောင်းခဲ့ရင်အခုမကောင်းဘူးအတိတ်ကကောင်းရင်အခုကောင်းမယ်ဟုတ်လားအဲ့တော့အခုကောင်းခြင်းမကောင်းခြင်းကိုဆင်ခြင်ကြည့်ပြီးတော့မှ तू ကဖြတ်ပြန်ကျန်တယ်ငါဒီဘဝတနတ်စာလေးတင်ငါချမ်းသာဖို့ငါမိသားစုချမ်းသာဖို့အတွက်ခိုးစားမလားတတ်စားမလားလိန်စားမလားအဲ့ဒီလိုလုပ်မယ်ဆိုရင်ဒီဘဝမကောင်းတာလုပ်ရင်နောက်တန်တရာမှာလဲမကောင်းချိုးရအောင်မှာပဲအဲ့တော့လူရယ်လို့ဖြစ်လာရင်ကာယကံဝစီကံမနောကံဟောဒီကမ္မဘဝဘဝရရရကြောင်းဘဝတည်ဆောက်ဖို့အတွက်ကမ္မဘဝဘဝတိဆောက်ဖို့အတွက်ကံနေလောက်ရအောင်ပါပဲကာယကံဝစီကံမနောကံနေ
Ari lo lo de ni ma ngaye kaya gan wasi gan mano gan jo bendu to uti yo ma ko i sin ye jin sai i sin ye jin ma phit aw lo me so de sai shi de ati nyan shi de ari lo ati nyan ne bwa ko ti sao ni de so ma ti sao ni de du ma lu lo kho de tabo ba da la ba lu kho le lu lo ba ba lu phit pho twet ba lu at le so tila tamadi ปัญญาตบบ่ล่ะครับกูบวชกูกูบดุกูไรติซ่อมกูกูไรติซ่อมมาตบบ่ล่ะอ้าวกูกูไรติซ่อมได้เนี่ยมาอันนี้ติซ่อมได้เฉยมากูจะตีละมาเป็ดซี้เสียเอาตมาธิมาเป็ดซี้เสียเอาปัญญามาเป็ดซี้เสียเอาตีละสุดาสีกันตีละสุดาสีกันสีกันกูเนี่ยสีกันกู กูกูไรไล่น้ำรู้ว่าอย่าล่ะรู้สีกันไม่ใช่กูล่ะรู้ตีล่ะไม่ใช่กูล่ะใช่เลยกูยัวปูลองยัวปูลองสีกันยัวมาเนี่ยยัวยังสีกันไล่น้ำอะไรมาลู่สีไม่กันไม่เนี่ยยัวแล้วมาตู้เด็บกูกูไรแล้วมาตู้เด็บเพราะว่าอะไรล่ะเบอันนี้มาพิพูดด้วยยัดยัวดีมาตู้ยัดตู้ยัวอะไรอะไรอ่ะเชี่ยนี่ยัดทุบยันท่าเรศสีกันนี่ใช่เลยอุ้มอ่ะไม่มาพี่ยา เอาล่ะที่กัดคอนกรีตแล้วบอกมาสังเกตยังไม่เสียอันนี้สีกันมาไล่หนาเรื่องลูกเรียนมีอะไรบ้างพี่เลยสิโกงยี่หรือลูกท้าบ้างพี่เลยสิแล้วก็ก้าวเดินลูกเชียร์อะไรกูจะสาธิตมาสิโอ้งานมีมีมองหนึ่งแล้วมาตัวหนึ่งเรื่องลูกเรียนน้องเชียร์พี่มาบ้านละงานตัวจริงเดินลูกตัวหนึ่งสีไม่กันไม่ตัวหนึ่งน้องแล้วงานลูกเรียนดูข้าวด้วยมาบ้านละมาเส้นสาวมาเส้นสาวเรื่องลูกมีอะไรด้วยบ้างพี่เลยสิโกงหนึ่งท้า เนาะกงนี่เราแล้วโอ้ชอบมวยจริงๆลูกเราท้าบิดาเนาะไอ้นี่ลูกซีเมกันไม่ได้ชี้นี่เด้อด้วยกงเปลี่ยนท่าเราบาทุมาเราใจเนี่ยตัวอะไรเนี่ยดูดูไว้บ่แล้วพี่ผมก็มาตัวเราเฮ้ยล่ะอันนั้นพันเลสโรซีกันมาไล่หน้าเรื่องลูกเรียนมีอะไรลูกเรียนโอ้โหน่าจะงงดีน่าจะงงอ๋อไอ้กงนี่ไล่ท่านี่ยังไงพี่ลูกเรสโรแล้วก้าวหน้าเวสโรโปรโปรเนี่ยซีเมกันไม่มองไม่ดูดีมองไม่ดูดีชี้นี่เราตายเฮ่ไข่เฮ่กูจังตุ้มยารีดูข่ายก
ตั้วบาซิอศีบีบีตั้วบาซิสุลุบไปดาเวฮอดล่ะซีแม่ก้านแม่อภิเนจ่าတော့ခါကျတော့အဲ့ဒါနဲ့စီကန်းဘာလို့ရလို့ဆိုဂုံးနေပြန်ထားပေးရဥစဉ်ကြည့်တယ်เนาะတွင်သွားတယ်ရွာတယ်ဝင်သွားတယ်ဆရာတော့သွားကြတော့ရင်ကြည့်တယ်ဟိုနားတကုတ်နည်းနည်းမှမလေးရတဲ့ဥတကုတ်နည်းနည်းမှမလေးရတဲ့တကုတ်ဟာဂုံးနေများလာပြီလားဆိုများလေဆိုတော့ဥစဉ်ကတွက်လိုက်ပြီးသားတလောက်ဂုံးနေများလာဒီရွာမှာစီကန်းမဲ့တဲ့
ตั้งแต่ตั้ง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 ตั
တဘောပါသလားအလန်းရှောင်းရင်ဆေးလေးမတော့ရဘာလို့လဲဆေးလေးတော့မီးလောင်မယ်လေနော်အဲ့မှာဟိုဆေးလေးတော့ရင်ဒံငွေဘလောက်ဘာညာဘာလို့လဲဘာလို့ထုတ်ထားရတာလဲဆိုတော့ဒံငွေမှမရိုက်ရင်ဒင်းတို့ကစီကန်းကိုမလိုက်နာဘူးစီကန်းမလိုက်နာတော့ဘာဖြစ်လဲအကယ်၍မီးလောင်ဘယ်သူပဲပြောင်းကိုရွာပဲခံနော်အဲ့တော့စီကန်းကိုတိတဲ့သူကြတော့အတိညာရှိတဲ့လူကြတော့ဩငါတို့ဒီလိုပေါ်ပေါ်ဆဆလေးလှုပ်လိုက်တာနဲ့နော်ပေါ်ပေါ်ဆဆလှုပ်လိုက်တာနဲ့ဒေဟာကြီးတစ်ခုလုံးမှာဘဝတစ်ခုလုံးထူထောင်ထားရတဲ့အရာတွေပျက်စီးကုန်ကြမှာပါလားငါကြောင့်ဘသူမှမပျက်စီးရအောင်ငါဆင်ကျင်မယ်ဆိုရင်ဘာဥပဒေမှထုတ်เสียမလို့ဘူးသဘောပါသလားကျွန်တော်ဟိုလိုပြောရဒီလိုပြောရဟိုလိုလုပ်ရဒီလိုလုပ်ရအဲ့ဒါဘာလဲဆိုအသိဉာဏ်နည်းကြတော့စီးမဲ့ကမ်းမဲ့တွေများလို့ရှင်းသလားရှင်းပါတယ်ဒါကြောင့်စီးကမ်းဆိုတာရှိရရွာမှာနေတော့ရွာစီးကမ်းမြို့မှာနေတော့မြို့စီးကမ်းเนาะမိသားစုမှာနေတော့မိသားစုစီးကမ်းเนาะလူမှာလူစီးကမ်းရှိရဟာအိမ်တော်စုတစ်ခုမှာရှိရင်လေအိမ်တော်စုတစ်ခုလေယောက်ျားယောက်ျားစီးကမ်းရှိရတယ်မိန်းမစီးကမ်းရှိရတယ်ตาตาสีกั้นชื่ออะไรตะมีตะมีสีกั้นชื่ออะไรห่อล่ะယောက်จ้าယောက်จ้าปีตาอองနေရတယ်ယောက်จ้าสีกั้นเนี่ยနေมาယောက်จ้าปีตาတယ်မိမမိမปีตาอองနေရတယ်မိမสีกั้นเนี่ยနေมาမိမปีตาတို့ပါသလားယောက်จ้าสีမရှိกั้นမရှိเนี่ยရလာသမ ्या အကုန်သုံးညလုံးသုံးမယ်မူယူနေမယ်
ဟုတ်လားအိမ်တော်ရေးဖောက်ပြန်နေမယ်စီးမယ်ကမ်းမယ်ဖြစ်နေအဲ့ဒီအိမ်တော်စုဘယ်လိုမှမတိုးတက်ဘူးရှင်းသလားအဲ့လိုပဲမိမစီကန်းရှိရတဲ့ကိုမိသားစုကိုတိုက်တိုက်ဝုန်းဝုန်းဖြစ်အောင်ထိမ့်သိမ့်နိုင်ရမယ်ရလာတဲ့စီစဉ်ဥစ္စာကိုတိမ့်သိမ့်စီးစီးနဲ့เนาะစီးနဲ့စနစ်နဲ့တုံးထားရတယ်ဟုတ်လားเนาะလှုပ်ရှားရှိတာလှုပ်ရမယ်အာနေအချိန်တန်းလဲ့ပြီးတော့မှအိမ်ကလည်းအတင်းပြောတိမ့်ရှားရှိတာမသိမ့်နေစင်းလို့နေနေဆိုမိမစီကန်းမရှိရင်မရှိသလောက်ပဲပျက်စီးမှာပဲကျေနပ်သလားตาตาสีกั้นชื่ออย่างเนี่ยตะมีตะมีสีกั้นชื่ออย่างเนี่ยตามีบ่บัวกะยุสะอย่างเนี่ยโกไอ่หนองสุโกทิ้งเต็งได้อย่างเนี่ยตะมีมีมีเนี่ยไอ่หนองสุโกทิ้งเต็งได้อย่างมั้ยตั้นชิงอ๋อลงได้อย่างมั้ยไอ้นี่โกสีกั้นโกเนาะมีตาสุสีกั้นนี้เนี่ยมีตาสุสนิทจะเลยนี่ไอ้นี่เนี่ยมีตาสุโตดแต่ดาเว้ยบยันมารานี่เป็ดซี้ดาเว้ยရှင်းดล่ะနေရာတိုင်းมาบ่าโหสีกั้นชื่ออย่างไอ้นี่สีกั้นဆိုတာตีล่ะสีกั้นဆိုတာตีละครับตีละไอ้นี่ตีละลงจริงบาโลกูชิ้นสาใส่ท่าบาใส่ท่าโหชิ้นกันไม่ท่าง่าไม่จ่ายหิงตูรู้แล้วจ่ายมาหมดกูง่าอเซมเปียหิงตูรู้แล้วอเซมเปียมาหมดกูเอ้ออารมณ์อเซมเปียจะบาสิโซ่แล้วกูชิ้นสาใส่ท่าหิงสีกันตีละเนี่ยปี้สมตบบาดล่ะบวชกูถูรองในญามาลูกบวชกูถูรองในญามาอี้จี้ซงอ่ะตีละพี่รอตมารีဆိုတာတီကြီးဖြောက်မှတ်တာလူဘဝကိုတီထောင်တဲ့နေရာမှာဒါကြောင့်မို့ရှေးလူကြီးတွေကပြောတာဒီလူဟာတော်လားမတော်လားဆိုတာတိမ်မချီမွန်กว่าတမာရီရှိတဲ့လူတီကြီးဖြောက်မှတ်တဲ့လူမှာဘဝတစ်ခုကိုမှန်မှန်ကန်ကန်ထူထောင်နိုင်တယ်မရင်မရင်သူ့ကြောင့်သူ့ဘဝကြီးတစ်ခုလုံးမှာသူ့ကြောင့်ဘသူမှလဲနော်ဘယ်လူမှလည်းအနောက်ရှက်မဖြစ်ရဘူးစိတ်ဆင်းရဲကိုဆင်းရဲမဖြစ်ရဘူးနော်ဘယ်သူကိုမှလည်းပျက်စီးရပျက်စီးကြောင်မလုတ်တဲ့ပုံကိုယ်ကိုတမာဒီလို့ခေါ်တယ်သူဘဝရန်တည်နိုင်ဖို့အတွက်လည်းသူဟာသူများအသက်တက်ပြီးမှသူများဥစ္စာစားပြီးမှနာမည်ပြည့်မရှိဘူးသူရဲ့တိတ်ခါဆိုတာဟုတ်လားလူယိုသေးရှင်ယိုသေးဆိုတာတီလာမရှိတဲ့သူကိုယိုသေးတာလားတီလာရှိတဲ့သူကိုယိုသေးတာလားတီလာရှိတဲ့သူအများအချို့မဆောင်တဲ့လူကိုယူသေးတာလားအများချို့ဆောင်တဲ့လူကိုယူသေးတာအများချို့ဆောင်တဲ့လူကျင်းတော့တလားအဲ့ဒါတမာရီရှိတဲ့လူမှလှုပ်ပေးနိုင်တယ်သဘောပါသလားအချို့ပြောရင်အဲ့ဒီတီလတမာရီမြဲဖို့အတွက်เนาะဘာကအရေးကြီးတာလဲဆိုပညာဆိုတာအကောင်းဆိုးအကြောင်းအကျိုးအမှားအမှန်ကိုဝေဖန်ပိုင်းခြားတတ်တာကိုပညာလို့ခေါ်တယ်သဘောပါသလားအဲ့ဒီပညာနဲ့ထိန်းချုံပြီးတော့မှငါဒီလို့လှုပ်လိုက်ရင်ငါတီလာပြတ်သွားမလားเนาะဒီလို့လှုပ်လိုက်ရင်အမှန်တရားပျက်စီးသွားမလားเนาะအမှန်တရားကိုအမှန်တရားအတိုင်းယက်တည်နိုင်အောင်เนาะခိုင်ခိုင်မမမမမမယက်တည်နိုင်အောင်ပညာနဲ့ဆုံးဖြတ်ပြီးတော့မှအကောင်းဆိုးအမှားအမှန်ကိုဝေဖန်ပိုင်းခြားပြီးတော့မှကိုယ့်ဘဝကိုတည်ဆောက်နိုင်အောင်အဲ့ဒီလို့တည်ဆောက်နိုင်တဲ့သူကိုတည်ဆောက်နိုင်အောင်ကြိုးစားနေတဲ့သူကိုမှလူလို့ခေါ်တယ်ရှင်းသလားအဲ့တော့ဦးစင်းကပြောတာဆဆချင်းမိလိုက်တာလူဖြစ်ကြပြီလားလို့သဘောပါသလားပါပါလူဆိုတာအသိဉာဏ်ရှိပြီသားအသိဉာဏ်ရှိတဲ့အကောင်းဆိုးအကြောင်းအကျိုးအမှားအမှန်ကိုဝေဖန်ပိုင်းခြားတတ်ပြီသားအဲ့တော့အကောင်းဆိုးအကြောင်းအကျိုးအမှားအမှန်ကိုဝေဖန်ပိုင်းခြားသူပိုင်းခြားတတ်သူမှန်ရင်ကိုယ့်ရဲ့သီလတမာတိပညာကိုမပျက်စီးအောင်ထိမ့်သိမ့်နိုင်ရမယ်အကယ်၍အဲ့ဒီသီလတမာတိပညာပျက်စီးပြီးတော့မှရလာတဲ့စီးစိမ်ဥစ္စာဆိုတာအဲ့ဒီစီစဉ်ဥစ္စာအတွက်နဲ့ဒီဘဝမှာလဲပူလောင်တယ်လို့တန်တရာမှာလဲပူလောင်မှာပဲကျင့်တတ်သလားသဘောပါလားဥစဉ်ပြောတာအဲ့ဒီမှာတဲ့ဒီလူနဲ့လူဟာတဲ့ရထားတဲ့စီစဉ်အတွက်အမြဲတမ်းပူလောင်နေရတယ်သူများပစ္စည်းခိုးထားတဲ့သူလဲကြည့်လေခိုးထားတဲ့သူကဒီပစ္စည်းကိုဥစ္စာကိုပန်ရှင်များသိသွားမလားဘယ်သူများငါခိုးထားမှရိပ်မိသွားမလဲမပူရဘူးလားအဲ့လိုပဲလူဖြတ်ဖြတ်လူးနေတဲ့လူလဲဒီစီးစိမ်ဥစ္စာအတွက်နဲ့ရာလူကုန်တိမ်အတွက်နဲ့သူ့မှာတောကတွေမရောက်ရဘူးလားရောက်ပါဗျာမြတ်စွာဘုရားကအေးတဲ့အဲ့ဒီလူနဲ့လူဟာပစ္စုပန်ဘဝမှာကလေးကရင်သူဟာအေးချမ်းမှုမရဘူးกว่าတဲ့ဘာမရဘူးလဲအေးချမ်းမှုမရဘူးกว่าတန်တရာမှာလဲအခုတော်မှမအေးချမ်းမှုဆိုတန်တရာလဲအေးချမ်းเสียရအကြောင်းကြီးပါဗျာဒီလူလူဆိုတဲ့လူဟာတဲ့အခုဘဝမှာလဲသူတာယေသမီးရေးစီးပွားရေးเนาะကာမဘဝဘဝကိုတိဆောက်တဲ့နေရာမှာကာယကံဝစီကံမနောကံလှုပ်တဲ့နေရာမှာ तू ဟာ
ตีละตมารีปัญญาကိုဥစည်းပြီးတော့မှဥဆောင်ပြီးတော့မှလုပ်တဲ့အတွက်တီလတမာရီပညာကိုမပျက်စီးအောင်နေတဲ့အတွက်သူဟာဘသူကိုမှမတတ်ထားတဲ့အတွက်ပူလောင်စရာသူဘသူကိုမှအနိုင်မကျင့်ထားတဲ့အတွက်ပူလောင်စရာစိုးရင်စရာကျင်နာသလားသူဘသူပစ္စည်းကိုမှမတရားမယူထားတဲ့အတွက်ပူစရာဘောပါဗျာတဘောပါသလားအဲ့ဒါအခုဘုရားမှာလဲအေးနေတယ်ကွာ စီစဉ်စီစဉ်လဲရှိမယ်မရှိစဉ်လဲနေမယ်ဒါပေမဲ့တီလမချိုးပေါက်ထားတဲ့အတွက်တမာရီရှိနေတဲ့အတွက်ပညာရှိနေတဲ့အတွက်သူဟာဒီဘဝကြီးမှာလဲအေးအေးချမ်းချမ်းနေရတယ်တန်တရာမှာလဲအေးအေးချမ်းချမ်းပါကျင်နာသလားကျင်နာပါဗျာလူဖြစ်အောင်ကြိုးစားရမယ်သဘောပါသလားမှန်ပါဗျာဆက်စွာဖျားသခင်ကိုရမတ်ကြီးရနော်အေးကွာတဲ့အဲ့ဒီလူငါဖျားရဲ့သာသနာနဲ့တွေ့တဲ့အခိုက်အတန့်မှာငါဖျားဆုံးမတဲ့ တိလသာသနာတမာတိသာသနာပညာသာသနာတိလတိတ်ခတမာတိတိတ်ခပညာတိတ်ခနော်တိတ်ခအကျင့်တိတ်ခဆိုတာအကျင့်တိလတမာတိပညာဆိုတဲ့အကျင့်နေကိုကျင့်သွားပြီးတော့မှလူဘဝရတဲ့ခိုက်မှာလူပီပီသာသနာနဲ့နေသွားနိုင်တဲ့သူမှလူခေါ်တာတဲ့ငါဖျားအဆုံးအမနိုင်မနေဘဲနဲ့နော်ရထားတဲ့စီးစိမ်ဥစ္စာနောက်တကောက်ကောက်စီးစိမ်ဥစ္စာအတွက်ဖဲပူပင်ចောင်းကြပြီးတော့မှနော်တိလမရှိတမာတိမရှိပညာမရှိနဲ့နေတဲ့သူကိုလူ
ဥစ္စာပစ္စည်းနဲ့ပြည့်စုံခြင်းယဒါနလို့နော်အနည်းငယ်ပေးခြင်းနဲ့ပြည့်စုံခြင်းယဒါနလို့နော်အနည်းငယ်ပေးခြင်းနဲ့ပြည့်စုံခြင်းယတိလစောက်တည်စိတ်ချမ်းသာကိုယ်ချမ်းသာနေခြင်းယဘာဝနာပွားဒါနတိလဘာဝနာအခုဘုရားကြီးမှာဒါနတိလဘာဝနာနဲ့နေရင်အေးချမ်းတာပေါ့သဘောပါသလားအဲဒီလိုမှမဟုတ်ဘဲနဲ့သူများထက်တာခြင်းနဲ့သူများစီစဉ်နေရခြင်းနဲ့မတရားသဖြင့်လိုခြင်းနဲ့သူများကိုအနိုင်ကျင့်ခြင
သဘောပါသလားအချိုးပေးတဲ့အချိန်မှာလဲပူလောင်မှာပဲသဘောပါသလားအခုကောင်းမှမကောင်းပါဗျာတန်တရာဆိုတာရှိတယ်အဲ့ဒီတန်တရာထဲမှာအချောင်းအချိုးကိုနားလေပြီးတော့မှကိုဘွားကြီးကိုကောင်းစွာတိဆောက်နိုင်သူဖြစ်အောင်လုပ်ကြသဘောပါသလားဒါလေးနဲ့ပတ်သက်ပြီးတော့မှမြတ်စွာဘုရားသခင်ကိုရမက်ကြီးကကောတလတိုင်းမှာကြွပြီးတော့မှဒေသဆိုင်ကြီးကြွတဲ့အချိန်မှာဒီတုတ်တော်လေးကိုဦးစင်းကဘာလို့ခေါ်တာလဲလို့ဆိုတော့ဒီမှာသူကရေးထားတာဓမ္မကဝေတိဆိုတော့ဒါလဲဦးစင်းဟောဒီ55မိုင်မှာသင်္ကန်းယုံနေတဲ့အချိန်ကျမှကပ္ပီယာပြောလို့အရှင်ဖျားတဲ့သူတို့အဖွဲ့နာမည်လေးကဓမ္မကဝေတိလို့ပြောတယ်ဖျားတဲ့အာကဝေတိလို့ပြောရင်ငါကဝေတိတုတ်ခေါ်မှာပေါ့အဲ့ဒီနားလေးမှာနည်းနည်းနောက်ကျသွားတဲ့အကြောင်းရင်းအဲ့ဒီမှာရောက်တော့ဦးစင်းကခေါ်နိုင်55ရှိပြီငါသင်္ကန်းယုံမဲ့သွားမယ်ဟာအဲ့မှာကပ္ပီယာပြောလိုက်တာနဲ့ဘာပြန်လို့ရလဲစာပြန်ရှာတယ်နော်တက်ဘလက်ထဲမှာစာပြန်ရှာရတယ်ငါအဲ့ဒါဆိုငါကဝေတိတုတ်ခေါ်တော့မယ်နော်အစကခေါ်မှာတုတ်ကြံလာခဲ့တာเจ้ามาตรงอ่ะผัดละละตะตุ๊กอ๋อดากวยทีซอกวยทีลูปีตาอ๋อจิ่นเนี่ยกวยทีตุ๊กกูฮ้อร่อมั้ยฮ้อร่อมั้ยซอกวยทีตุ๊กเปลี่ยนชาอ่ะเปลี่ยนสันกะนิบะอิงกุฏโถมาลาเลยกวยทีตุ๊กนำมั้ยกูอ่ะกวยทีตุ๊กบารู้เลยซอตรัวธรรมกวยทีกูเนาะไอ้มาเนาะแม่สวนพญาทะคินกูรอแม่จี้อ่ะก้อตละใต้กูเดตสาอีจั่วเย็นเนี่ยล้ำมาอินจินโนนี้ตะคู่ตุ่ยอินจินโนแลตะคู่ตุ่ยยอแม่สวนพญาเนี่ยตางาปิยิตะฉันยันเนี่ยแม่สวนพญาအဲ့ဒီလမ်းပေါ်ကနေဖယ်ပြီးတော့မှနော်အင်ဂျင်တော်အဝဝင်ပြီးတော့မှအင်ဂျင်တော်ကြီးကိုကြည့်ပြီးတော့မှပြုံးတော်မူအဲ့ဒီလိုလဲပြုံးလိုက်ရောလက်ဆောင်ဖေဟာပြုံးနေဆိုတာအချောင်းရှိလို့ပြုံးတာအချောင်းမရှိရင်မပြုံးအဲ့ဒါကိုရှင်အာနန္ဒာကိုရမတ်ကြီးကသိတော့အရှင်ဖေဟာဘယ်လိုအချောင်းမျိုးရှိလို့တပည့်တော်တို့ကိုပြောပြစေရဘယ်လိုအချောင်းမျိုးရှိလို့အရှင်ဖေဟာပြုံးတော်မူတာလဲဖေဟာပြုံးတော်မူရတဲ့အချောင်းလေးများအမိတ်ရှိပါဆိုတော့အေးချစ်သားအာနန္ဒာကြီးတဲ့โอ้งาพญาเยนองดอจีกัตตมะพญาเล็ดแท้ตรงอ่ะฮอดิอินทินดอจีเนียกะอิมตันสีก้าเดมัสวะพญาตะดินตองเนกัตตมะมัสวะพญาตะดินตองเกบู้เดမျိုးจีตะမျိုးဖြစ်ခဲ့ဘူးเดအဲ့မျိုးจีဖြစ်ခဲ့တော့มัสวะพญาကလည်းตะดินตองเนဆိုတော့กัตตมะมัสวะพญาကလည်းตะดินตองเนဆိုတော့အဲ့ဒီမှာมัสวะพญาရဲ့ตาธนาတွေมัสวะพญาရဲ့အဆုံးမတွေရှိမှာလားမရှိဘူးလားရှိပါဗျာတရားဝင်တရားတွေဟောတယ်တရားတွေနာကြတယ်အဲ့တရားတွေအတိုင်းကျင့်ကြတယ်မကျင့်ကြဘူးလားကျင့်ပါဗျာကျင့်ကြတယ်တဲ့အဲ့ဒီလိုကျင့်ကြတဲ့ထိမှာမြတ်စွာဘုရားတရားဟောတာဟိုကြုံကြိုက်လို့နာမိတဲ့ဂဝေတိဆိုတဲ့တကားတယောက်ရှိပါတဲ့
ကိုယ်ဝေးသီးဆိုတဲ့တခါတယောက်ရှိတယ်အဲ့ဒီတခါတယောက်ကအရင်တော့ကတော့သူကဘာဖြစ်လဲဆိုတော့သူနေခြင်းသလိုနေတယ်ဘယ်လိုလဲနေခြင်းသလိုနေတယ်ဆိုတော့တီလာလဲထဲ့မတွက်ဘူးတမာရီလဲထဲ့မတွက်ဘူးပညာလဲထဲ့မတွက်ဘူးဟုတ်လားလူဖြစ်ရင်ဖြစ်မယ်လူဖြစ်ရင်ဖြစ်မယ်ပေါ့ဟုတ်လားလူတော့မဟုတ်ဘူးဟုတ်လားအဲ့တော့သူတို့ဘာလို့လဲဆိုတော့သူကတီလာကိုလုံအောင်မထိန်ဘူးတဲ့တီလာမလုံ
Hoi là, tôi đâu có nó lù bỏ. Châu mát tạ đá lý. Mà châu yên? Mát tạ phù. Anh đi châu nào đó mà nài mát tạ đá, mà nài yên? Mát tạ phù. Hoi là, mà nài mà lộ. Tạ chinh yên này, mà tạ yà rè hà rì, mẹ hà chì gù. Hoi là, anh đó nài yên tạ đá, mà nài yên mát tạ phù. Nó, khô gì à xì rò lê. Châu mà khô rè, mà châu yên mà khô bù. Hoi là, khô lù yà mà khô rà lý. Khô mì yà vè tòa khô bẹt nà, tòa mà bò. Hoi là, anh đó, châu mà khô rè, mà châu yên mà khô bù. Khô vè thì bèo rà bà, khám yà rù mà bèo bà bù. Hoi là, châu mà khô rè, mà châu yên mà khô bù. Tù mẹ tao, tao mẹ yà lè, châu yên bì mà rè bò lì, mà châu yên mà bì mà bù bò. Hà bì lò dù, lãn tòa yên tùy hà, mạch tàng quà, ngà tà sù sù rà mù rì à, xì tì rà hù. Hoi là, anh đó, xây nè bì mà yên, bì mà rè, kà yà gà nè, bì mà yên, kà yà gà nè, bì mà mẹ yà rò, wà xì gà nè, mà nò gà nè, bì mà rè hà rì lè, mà xì hù là. Kà wè tì bì rà bà. Hà bì nò, nà bù rà mà, lì dì à xì rò. Bà bì rò, lì nè lì, lì dì à mà xì yên. Hà rè lì, kò tì yào thè, kò bò kò lan lì nì lù, yà rà mà mà hù đà, lì bù yà lù là mà lì nà lì. Hà là, ai nà mà rò, đô bà mà rì gà rò, lì dì à mà xì lè, lì nì rà bè. Cô anh ấy cô ấy ngã bẹn lại, ấy ngã này thua lại, hả là, bé đó mà lù lên, là cô nhà dài đó mà suy, cô nhà dài đó mà phi lù yà ra về, hả là, anh cô nhà dài đó mà, cô nhà dài đó mà, ô, ngã cô nhà dài lù phi lại, ngã ô, cô mà chứ mà ni mà, xí lì mà chứ mà ni mà suy rồi mà, cô nhà dài đó mà, mua bao quá đi na, tưng nghe chứ, ấy đó mà lù, hả là bé đó mà lù, lên na, ba mà lên mà yà về nè, đâu bao mà lù nhiều rồi, lên cô lên yà mà chạy đã, u yàng cô hà đi bao ra ba. Hoi là, à làm mất đi luôn mấy này, bây làm ở tòa dân là số, tu mất đi, mất đi vui biểu lại bỏ, mà họ vui, nó mất phi này vui rồi lại mất phi này biểu lại bỏ, giang cô mà mấy tòa mấy gì, nè, bây làm bây làm mà rồi số, tu tao mà xin, miêu biểu gì biểu là, xin về biểu gì biểu là, giang cô hà đi biểu là bả, lên nè, bố lòng mà biểu bảo, hoi là, à lên gì à xí rồi lên nè về, mua đá biểu gì à xí rồi lên biểu là về, tu mấy cháu cha gì à xí rồi lên, cha là về, tiền lên, giang cô hà đi biểu là bả, nó tiền biểu là đi. Tu mía mà còn chưa? Tu bao lâu rồi? Trên piao là? Piao là? Piao là? Ê, mấy cái ly này trên trên piao rồi trên bộ, giao giao ly này giao rồi lên, trên mà vậy? Hổ là, nó giao giao ly này giao về mà piao lên rồi là phải đi ra mà sâu yên, nó bây giờ ra mà sâu yên, giờ ra mà sâu yên, piao bị, à con nó, nó xí bao yên, nay ngay yên, lưu mu yên, nó hồ chao đi chao. Nó tu yue lại tu yue lại biểu ra bộ, hoặc là nghe yue yue, ô lưu yêu cả là ra đi ra đó so chẳng biểu mày, à bé con mà bé yo à con mà lia blue bé con mà à bé đứa blue này phi tao, bé đứa blue này phi tao, à mày ấy con mà lạc hà vào, anh con lạc hà vào ra lại tiền mày, hoặc là anh đi lo giao trang lì đi mà biểu ra lại, mua mấy cái lì đi lại mấy cái lì tiền tuổi hiện, biểu ra ra về, ô đốp mà bây giờ lưu đi lâu quá ra lại tiêu thế gì, ấy nỉ nỉ đấy, bà mà lưu nhiều đi, bà mà lưu nhiều đi, tốt đấy mày chơi nhiều chiêu. Tiếu thế gì rồi bà luôn? Ai nè nè, này nhau gì? À tiền biểu đấy, này nhau gì? À tiền biểu đấy, tôi nhau gì rồi, giám gì rồi? Bà mà lưu nhiêu vậy chứ nè? Bà mà lưu nhiêu rồi, bà mà này ngang đá được biểu ra, bà mà này ngang mà ba lưu nhiêu phi nè phi nè, xem phi phi, cái xem phi phi, cái yên phi phi, cái yên phi phi, chạy đá phi, nó tru vậy, gì cho mi cho của lại đá làm gì? Tiếu thế gì? Ai nè nè, nó này nhau gì? À tiền biểu gì? Biểu lại cái thế mà rồi cô ở trong mà bảo vụ, tụi nhà trong này gì vậy, tụi nhà trong này xuống đây thế mà lại cao nào, tại khu mà bảo vụ, biểu ra của tụi nhà mà cao trong, thua bao giờ là, anh nay học xí, tiền biểu đấy, tàu học xí rồi, giảm phí bì, bà lưu lại rồi, mà nào lâu mu quên tàu mu đi, nhà rồi khai giờ, tụi nó nay học, tụi nó đi tàu học thế mà, nay học cả tụi nó biểu hiện, đi đi học cả ba tháng nay rồi, ngã tiền biểu đấy, mà học đã biểu đấy, thiên rồi, anh nói đi học này, nói đi học này biểu hiện, đi bao giờ đi học cả, anh đi lột thiên nhà. Thế nào rồi mà tu tu nó nhau hả ngã thế phổ biến mà tu mà tu nó nhau cả ngã ngủ biết tu mà à sôi lu sôi lu bảo đi ai ta đi misery đi manalo mu đi window mu đi miao là rồi khai ra vào biết rồi tiêu này tiêu sau yên sau yên sau yên này
人撇狗呢。好啦，东要西要，那枪过来，东枪过来，里要西人，里枪过门，外要西人，外枪过门。大丈夫路路，爸妈比进来人，啊，破的心里过，喵你，我不让我老婆能破心吗？没得，嗯，他破的，他有阿龙，他破的，土壤他不让嘛，好啦，他破的。都是啊，是的，月爷、月爷、八大爷、大大那爷，啊，各种帮路没业务了。哎，没弄啊，路那点烟路没，俺路啊那烟路没，俺路啊他妈这业务偏苗烟路没，俺路啊花路没，起来着大还是的，原来起码几月老的是的，第六月老啊了，我五号路啊，我给他路进来，第六啊，我给他路进来是了，马彪来说，坏的呀，没工哟，好了，原来原来说到起来，那种细胞是多不会累不会，后边啊，没弄，不然一旦路大呗，这月老输不了嘛。好啦，地瓜都大爷那爷破爷做比多位，好啦，大爷嘞地破白路，那爷嘞地破白路，那杨文贵嘞地个做，某杨文贵拆下来，你话地破嘞拆下，后破嘞拆下，后破嘞拆下，加上杨文贵拆下来，你话下里拆，好啦，阿拉爸嘞做二里哩，不马接，你马能干哪接，都要去，怪着哪里，杨皮加着哪里。啊，没路打妈妈木，俺路打妈妈木，然后阿达妈那记得牛的时候，爸比来说，俺路打妈阿刚听呐，都没路人，阿刚没听木，好啦，哎呦，阿婆皮多阿比说，俺阿婆嘛阿刚，都没阿婆呀，老干，好啦，俺路路打妈阿妈，都没阿婆呀，老干，哎，你路奥丹家的谁呢？别家买的谁的呢？皮着，爸比姑娘来说，谁也拿玻璃，好啦，妈奥面拿玻璃。真的啦，阿妈妈啊，阿龙啊，得手得钱的呢，得钱得玩的呢。第六，婆也是，不然一打老家人说了，怕老家来说，不然一打老毕说个那个人，阿娘先不比了，阿罗啊先比俺老毕了，打得切。喏，阿罗有那个，阿罗也这个，阿罗那个那个，阿罗没有那个，都看要你的独立过，先比把自己做出来，谁的拿呢？喏，都看要没读过，毕业之前呢，谁的拿呢？老毕的，他的钱，拿的钱个巴来说，啊，第一个钱个巴来说，俺说你老，俺说站那的老，老毕这边，哥那到了讲，谁那到了讲，侬那到了讲，俺老扫码继续这边，俺老干一干，我时间嘛，侬干呢，老来的钱嘛，俺老老毕的多，俺老来的多，俺老怕样嘞，孤独样，怕样嘞，俺老把砖老干来说，孤独样钱呢，谁的苦人呢，老干，俺你谁的苦人差人。旁边的那阿妈没修，没来过多少年路的，俺来过多少年路的，没来高路的，俺来高高路的，旁边的那没修。可是完了是没路的阿妈，俺路的阿妈，那俺个路多路多路多不行呢，俺个阿那样子呢，爸爸样子呢说，哦，路你咋啦呢？路你咋啦呢呗？那难过么？出肉。谢了，各位地表话嘞，啊，但到我妈批嘛，现在菜那一张土牛，喏，这那一起做有真好了，啊，各位地各位地，喏，哎嘛，没说别的，看古人没地也这样着的难着，没说别的，教高吗？啊，教么高人？啊，那卢布啊，这个地少的你也麻烦的地少嘛，地拉他妈的别伢，好了。哎，你说地拉他妈的店家呢？地少不着嘛？国博网机构出账，国博网我出账不着嘛？国博网出账那呢？都明早我来没留下屋了。大那地拉把我那里来没留下屋了，留不着嘛？新国博网机构刚才呢刚哦出账那呢都嘛路路好嘞，那啥片啊？好来的，好不啦？好来的，没那单单那嘛，班长新人呢？没那大那没西路新人了。好了，班长，阿尼也没给那嘞，提拉奶奶路阿尼也没给那。班长，谁没想到嘞？班长没去路。哦，路不完就我提少的尼也嘛，路高土高撇清耶，路比大清耶，提拉他妈的边家呢，别说哦，尼也没，阿娘就少尼也没。路不完提少的说了，路撇来耶，过大他们过西瓜耶那里也提你的，哎呀，老路老，都呢，哎你路老路没山呐，没修，路也路撇来耶。郭伯啊，这个地少爷呢，阿娘，郭爷有啊，郭奶奶有啊，多得哦。喏，郭伯文件多得哦。哎，你罗郭咱娘咱是啦，算少奶奶独嘛，路比大来考嘞。怎么办的啦？路也路比来耶，八大爷、江马爷、西瓜爷、南干爷，
အကုန်လုံးသိတာမယ်အကုန်လုံးထဲမှာကိုပါနိုင်ရမယ်ဘာသာရေးတိုးတက်အောင်လဲကိုဘာကိုကိုဝင်နေတဲ့ဘာသာရေးတိုးတက်လာအောင်လဲကြိုးစားနိုင်ရမယ်နော်ကိုရရွာစီးပွားရေးတိုးတက်လာအောင်လဲကြိုးစားနိုင်ရမယ်ကိုရရွာကျန်းမာရေးတိုးတက်လာအောင်ကိုရရွာပညာရေးတိုးတက်လာအောင်ကိုနိုင်ငံနိုင်ငံအရေးဘာဆိုတာနိုင်ငံကြီးတိုးတက်လာအောင်စွမ်းဆောင်ရမယ်ဒါမှလူခေါ်တယ်တချို့နားလည်းဘယ်လိုလုပ်ရမှာပြောလို့ဆိ
ကိုစားရတာကိုရှိမှာကိုစားရတာကိုမရှိဘူးမှလမ်းပေးပြောဆိုအဲ့ဒါငတုံးနေပြောတဲ့စကားသဘောပါသလားအဲ့နိုင်ငံရေးစိတ်ဝင်စားတာဘယ်သူတက်တက်ကိုယ့်ကိုရှာစားရတာပဲဆိုအေးကိုကိုနှိပ်စက်တဲ့သူနဲ့တက်တော့အခုနေငါးဆယ်ကျော်ဒုက္ခရောက်ပြီမလားသဘောပါသလားငါတို့နဲ့မဆိုင်ဘူးငါတို့မှမတက်ဘူးမတက်နိုင်ဘူးမို့ကိုတက်နိုင်နေပဲကလုံးအောင်မယ်နိုင်ငံရေးအမြင်ရှိရမယ်စီးပွားရေးအမြင်ရှိရမယ် လုံးကကြီးတစ်ခုကိုတိုးတက်လုံးအောင်တိုးတက်လာအောင်ကိုယ့်ရဲ့ကိုယ်စွမ်းဉာဏ်စမ်းရှိသလားကိုချိုးစားနိုင်ရမယ်ငါတကောကောပြီးငါမိသားစုလောက်ငါစမ်းစားလောက်ငါထမင်းမနတ်မန်ရောင်လောက်နဲ့ခြေနဲ့နေတဲ့သူလောက်တုံးတာမရှိဘူးရှင်းသလားကဲထားပါတော့ကဝေတီပဲသွားကြပါစို့နော်ကဝေတီကအဲ့ဒီလိုကသဘောမြတ်စွာဘုရားသခင်ကိုရောမြတ်ကြီးလက်ထက်မှာအသွားရင်းလာရင်နေရင်ထိုင်ရင်နဲ့ဘာဖြစ်လာလဲဆိုတော့တရားတ
ဒီနာသမားနေ့ပညာစင်ချင်အောင်လဲဒီဆောက်နိုင်ရမယ်เนาะဘာသာရေးကျမ်းမာရေးစီးပွားရေးအများအကျိုးကိုလဲထူထောင်နိုင်ရမယ်လုပ်နိုင်ရမယ်အဲ့ဒီလိုလုပ်နိုင်တဲ့ပုဂ္ဂိုလ်မှလူပီတာမှာပါလားအများအတွက်လဲကြည့်နိုင်ရမယ်ဆိုတဲ့ဟာကိုနောက်ဆုံးဘုရားရဲ့အဆုံးအမကိုသိလားသိလားတော့ငါတို့ဟာသာသနာနယ်ဝင်ဓာရီဖြစ်တယ်အဲ့တော့ငါတို့အများအကျိုးဆောင်တဲ့အလုပ်ကိုလုပ်မယ်ဆိုပြီးတော့မှသူတ
tu ne aturu lai su lai do ayau 900 ya pani ayau ya 900 ya 900 ya do ah ho bi tu ga u saung ne bo le tu ga lai su le so do tu ga u saung ka bo di no u saung mi lo ma nga ro ri no ya le a chein nai ma ma da yi ta da na yi no ni le lou ja me a mya jo saung ne long ngan ni le lou ja me ya ywa kaung jo ri le lou ja me tabaw tu la tabaw tu de okay ကိုယ်စွမ်းညံစွမ်းရှိသလားဆိုတော့ဟုတ်ပြီเนาะခေါင်းဆောင်တဲ့လူရှိရသွားရင်နောက်ကလိုက်မှာပေါ့အဖွဲညင်ညွတ်အဖွဲဘာလို့ညင်ညွတ်ပါလဲလူခေါင်းဆောင်တဲ့လူကတခွန်းပြောရင်နောက်လိုက်ကအကုန်လိုက်စောရကမတက်ဘူးဟုတ်ရဲ့လားတချို့ရန်ကုန်ကဟာလေကြတော့ဥက္ကဋ္ဌကပြောရင်ဥက္ကဋ္ဌကတခွန်းဆိုရင်နောက်လိုက်ကဆယ်ခွန်းလောက်ပြောတယ်အဟိုလိုမဟုတ်ဘူးဒီလိုမဟုတ်ဘူးဟိုလိုလောက်ရမှာဒီလိုလောက်ရမှာအဲ့ဒီညင်းနေတာနဲ့ရှေ့မရောက်ဘူးခုံနေတာနဲ့ရှေ့မရောက်ဘူးဟုတ်လားအငင်းခုံတာနဲ့ရံဖြစ်တာနဲ့ဟုတ်လားတကယ်ဆွေးနွေးတာနဲ့မတူဘူးနော်ဟုတ်လားအဲ့ဒါနဲ့ရှေ့မရောက်တော့ညင်းနေခုံနေကြတာနဲ့အဲ့လိုညင်းနေခုံနေပြီးတော့မှကို့အမြင်ပြောတယ်သူ့အမြင်ပြောတယ်အားလုံးသဘောကျတဲ့ဟာအားလုံးနဲ့အဆင်ပြေမဲ့ဟာလှုပ်လိုက်တယ်ကို့အမြင်ကိုသူတို့မရွေးချယ်ဘူးဆိုရင်အဲ့ဒါအဲ့အဖွဲတွေကထွက်ပြီကွဲပြီငါပြောတဲ့စကားကိုမလုပ်တဲ့အတွက်ငါအမြင်ကိုမလုပ်တဲ့အတွက်ထွက်တယ်။ငါမလုပ်ရလို့ထွက်တယ်။အဲ့နဲ့အဖွဲ့ကြီးကွဲကုန်ရော။ဟုတ်လား။အေးလေနိုင်ငံထူထောင်တဲ့ပါတီတောင်တရားကျော်ရှိတယ်ဆိုတော့တကဘာလုံးမှာတနိုင်ငံမှရှိတာ။နော်။ဘာလို့လဲဆိုငါမလုပ်ရလို့နော်။ငါမကရလို့ပတ်မကြီးထိုးခွဲတယ်ဆိုတာငါသချင်းမဆိုရလို့မောင်းကြီးရိုက်ခွဲတယ်ဆိုတဲ့ဟာတွေနေတဲ့အတိုင်းပြီ။သဘောပါသလား။တကယ်နိုင်ငံကိုချစ်တယ်တကယ်လေးစားတယ်ဆိုလို့ရှိရင်ဟောဒီတိုင်းပြည်ကြီးကောင်းစားဖို့အတွက်ဘယ်နားမှာနေရနေရဘယ်အလုပ်ကိုလုပ်ရလုပ်ရဒီဟာကြီးကောင်းစားဖို့ဒါကြီးအောင်မြင်ဖို့အတွက်လုပ်ပေးရမယ်ဆိုပြီးပြီပေါ့အခုတော့မဟုတ်ဘူးရှေ့မထွက်ရလို့ရှေ့မထွက်ရလို့ ਨੇ ပြဿနာကြီးတက်ပြီးမျိုးစုံလုပ်နေကြတာအဲ့တော့အဖွဲ့တွေအများကြီးကွဲပြီးတော့ဘယ်ဟာမှမအောင်မြင်ဘူးပေါ့ဗျာဂဝေတီတို့ကကြတော့အဲ့လိုမဟုတ်ဘူးဂဝေတီဥဆောင်နဲ့နောက်လိုက်ဘယ်လောက်တော့900လုံးဝညီညွတ်တယ်တစိတ်တဝမ်းနဲ့ကဝေတီကလည်းဥဆောင်နဲ့ဘာပြောလဲဆိုတော့အေးညီတော်တို့ငါတို့တွေဟာလူဘဝရောက်လာတဲ့အချိန်မှာလူပီတစွာနဲ့လောကကောင်းကျိုးသာသနာကောင်းကျိုးလုပ်ကြမယ်အဲ့ဒီလိုအများအကျိုးဆောင်ရွက်တာဒီကုသိုလ်ရတယ်ဘာရလဲကုသိုလ်ရပါတယ်ဘာရလဲကုသိုလ်ရပါတယ်သာသနာအကျိုးအများအကျိုးဆောင်ရွက်တာဘာရလဲကုသိုလ်ရပါတယ်ကုသိုလ်ရတယ်ငါတို့လူဘဝရောက်လာတဲ့အချိန်မှာကွာတဲ့လူဘဝရဲ့ရည်ရွယ်ချက်ကိုကကုသိုလ်လုပ်ဖို့ကွာဟုတ်လားလူဘဝရလာတဲ့အခါအကုသိုလ်တွေလုပ်ရမှာလားကုသိုလ်တွေလုပ်ရမှာကုသိုလ်ရမှာ
any good loquin, Luva, my way, Yana, no? The Bobadala. Kudo, PBS on the P or Lopo, Dana, Tila, Bawanari, Luna, and Motuga, Lumi, my way, she, Janet, don't let a book, Bema, Lumiao. Shinala. Ero, Dana, Tila, Bawanari, I don't look at me. I don't need tiny Locati, Taya on, Locati, go on, look at me. Yan Yuan, we are wasari, Lome, ah. Go gongs on away. A decays the gun at your OG war. OG gongs on away. OG look. OG see us on and knock up Babiza. Okay. Through Balojale, sir. No. Tangara is Sunkan Joare, Sunkan Joy, Noga Negroma, Libroma, Tanga, we are was a Lilo Bede. Oh, Uma Pioja, so long on them of ya. Tiorema, so long them of Pauno. Pala. Who did him out of Mapau? Mapau, so long them Piolo ya. No pane. No, ပြောမရဘူးပေါ့လေဟုတ်လားဆုံးလောင်းတင်းထောင်မယ်ပေါ့ဆုံးလောင်းနေအဲ့တော့တန်ကားတော်တွေဆုံးကြွလာပြီဆိုလို့ရှိရင်ဆုံးလောင်းမယ်ဆိုတော့နော်ဆုံးနေဆုံးလောင်းဖို့ဆုံးကပ်ဖို့အတွက်ဆိုလို့ရှိရင်နော်ဒီတိုင်းမရဘူးလေအဲ့ဒီဆုံးလောင်းဖို့ဆုံးကပ်ဖို့အတွက်ချက်ရမယ်ပြုတ်ရမယ်ဟုတ်လားအဲ့ဒီဟာတွေအတွက်အလူခံရမယ်မရှိဘူးလားရှိတယ်သူတို့ကနေလေနေခင်းဒီမှာဘာလို့ကြားလဲဆိုရရွာထ
ဒီလိုလုံးနေတဲ့အချိန်မှာအဖွဲ့ငားရဟာပျော်ပျော်ပါပါပေါ့ဟုတ်လားအတရားဝဲရှိတယ်ဘယ်မှာတရားသက်စွာဘုရားသခင်ကိုရောကတ္တဝဘုရားသခင်ကိုရောမှာကြီးတရားဝဲလုံးမယ် တရားဟောမယ်တဲ့အတရားဟောမယ်တဲ့ဆိုတရားနာရပိဒတ်ဒီတော့ချမ်းချမ်းမြင့်မြင့်ပေါ့လေအခုပိုးလောင်းကဓမ္မကဝေစီတို့လှုပ်ထားသလိုဟုတ်လားအဲခင်းစရာရှိတာလေခင်းသားမဲ့ပြင်ဆင်ထားမဲ့မိတွေပါတွေလှုပ်ထားမဲ့အဝေယဝစ္စတွေလိုက်လှုပ်ထားတယ်သူတို့ငားရပျော်ပျော်ပါပါပေါ့ဟုတ်လားနော်ဘာလဲဆိုတော့ကုသိုလ်ရေးတွေဘာတွေလှုပ်တာကုသိုလ်ရေးတွေလှုပ်တယ်အဲ့တော့လှုပ်တာလှုပ်တယ်တဲ့သူတို့ကန
ตอบปูตอบปูเปลี่ยนลาတော့อ้าปูตรงอ่ะบาเผียวเปลี่ยนลาတော့ขะตาเอ้ยบ่เป็นบ้านเนี่ยลิญาวเนี่ยสุรุมาตะขั่วตะพลาลองတော့ยางงัวหาดิเปล่าล่ะบาปูลองหาดิไม่เปล่าอูลิหรอล่ะเนาะอ้าเตียวเว้ลุเตเตียวเว้สุรุมาเตโหยาเว้ซะดิลุจะได้คินญาเนี่ยตีนญาเนี่ยตีวีซอเมสวาพะเปลี่ยนจั่วตั๋ววีเนาะตางาโรดิแล้วเปลี่ยนจั่วตั๋ววีเปดะแล้วเปลี่ยนตั๋ววีซอดีมาอไมค์ดิบาดิจังแก่เนี่ยရှင်ลินตုတ်ติมะลุกเอ
ောင်ထင်းမယ်ဟုတ်လားပူလောင်ပြောတာမဟုတ်ဘူးနော်ဟုတ်လားလာလေပလောင်ထင်းမယ်ဆိုတော့သိလားအဲ့အဲ့ဒါလေးဒါလေးကလည်းထည့်ပြောရဘာလို့လဲဆိုခုခေတ်ခုကာလမှာဘယ်ရဘယ်ရွာမှာမလွတ်ဘူးဟုတ်ဗျဟုတ်လားပူလောင်တော့မသိဘူးပေါ့လေအိုးမာကြွားရီရွာတွေသွားလိုက်တဲ့အညာသွားသွားအခြေသွားသွားကြိုက်တဲ့နေရာသွားအလူဟေးဆိုရင်အဲ့ဒါကမပါရင်ဝေယဝစ္စအလုတ်ကမလုတ်ကြဘူးတဲ့ဟုတ်လားအလူလုတ်တော့မယ်တခုခုပွဲလန်းတပင်လုတ်တော့မယ်ဆိုလို့ရှိရင်ကာလာသားတွေကာလာသားတွေဆိုလူငယ်တွေလူပြိုတွေလာဖို့ဆိုလို့ရှိရင်အဲ့ဒါနဲ့မဲဆွဲရတယ်နော်ဘာဘနပလင်းဘာဘနပလင်းဆိုဘာဘနဖာဥမာမြန်မာတို့တိုက်ကားတို့ဘာညာကွိကွက်ပေါ့လေအဲ့ဒါတွေနဲ့မဲဆွဲတော့မှအာဂရန်ရာရဲတို့ဘာလို့လဲမဲဆွဲတော့မှအေးအဲ့ဒါဆိုလာမယ်ဆိုလာကြတာကိုဟိုဂဝေတီတို့လက်ထက်တုန်းကပြောတာပါဟုတ်လားအဲ့တော့တို့900ကလှုပ်ကြကင်ကြလှုပ်ရင်းကင်ရင်းနဲ့တောက်တာရှိတယ်ဟုတ်လားအနံလေးတွေတထောင်းတောင်းပေါ့လေတချို့များတရားဝဲမှာထီမိုးတယ်ဆိုထီမိုးတယ်ဒီကောင်ဟိုကမပါဘူးနော်တန်တန်လေးကိုပြန်လိုက်မဖို့မှာဆိုလို့နော်ပိုးပိုးလောင်းအဖွဲမပါဘူးနော်ဟိုးမှာဥစဉ်တာချိလိုက်တော့ဟောတော့အဲဝေးတဲ့နေရာပြောမှာတာချိလိုက်တော့ဟောတော့တာချိလိုက်မှာအခုလိုပဲရှိကအလံကင်နာကတစ်ဖက်10ယောက်လောက်ရှိတယ်နော်နောက်ပြီးတော့ပန်းကျဲကြသေးတယ်ပန်းကျဲတာက2ယောက်ပန်းအိုးကင်နာက1ယောက်နော်ပန်းဖလားကင်နာက1ယောက်အဲ့မှာနောက်မှာထီးမိုးတာက2ယောက်နော်အဲ့ဒီလို2ယောက်ဆိုတော့ခါစားအဲ့ဒီလိုအဲ့ဒီဂျားထဲမှာဖုံးကြီးကိုကြွားခိုင်းတယ်ကြွားတော့အခုတော့ထက်အများကြီးရှည်တာဗောသူ့ရဲ့ဟိုဟာရှောက်လန်းကြီးကအရှည်ကြီးအဝကနေစပြီးတော့မှရှောက်လန်းရှောက်တာပလင်မော်ရောက်တော့လူကမူးနေပြီသူတို့အနားနဲ့မူးနေတာတာစီလိုက်မှာပြောတာပါဟုတ်လား
Moonavi, Balonas, Bea, Diva Bailey, Zabio, like a Trubio, Zalebula, Diana, Divana, she are letting that. Banana, the moonida. Hola, Hadro Kuzu, it all lonely about it, Pamashi Guru. Tilamsi, Tilamashi, the Mari Machine, the Wobadala, go with you. Hope you know, Paduro, go with the net upon Naya, Drua. ตีลาแล้วไม่แท้งกูตมารีแล้วไม่แท้งกูปัญญาแล้วไม่แท้งกูดาใบแม้อเหมียงก้าวจูลุเตเลยสุบิรุมาไอ้นามแต่ทาบิรุมาเวียนวัสสารีรอไล่บิลุเนี่ยตายินนายินนี่รอไล่บิลุเนี่ยไอ้นี่รอลุเนี่ยเนี่ยสมบัติยาเตียนายินนายินเนี่ยกวยเตียสิ้นซ้ํามีเลยกาฤดีตะพวยลงดีโลลุเนี่ยจ้ะไอ้แท้มามางากาวซองงากาองค์กถะองค์กถะสุเรอมิวหา เอาเล่นเงยด้านเล่นเอาเงยด้านเนี่ยดันดูเนรุไม่อยากบุองค์กระท่าตุ้มยาเรตตาบองค์กระท่าสุราตุ้มยาเรตตาบาตยามันเลยสุตีลาตาบกบฏดีเส้นซาระเฮ้ยล่ะบาตามันตีลาตามันงาอะไรปูดาบาตาพี่เดแม่สวามีอะไรวิยาวุสะตั้งอะไรวิยาวุสะตาดนาอะไรวิยาวุสะเยียววิยาวุสะลงนี่เรตเทมาลุงเงยพูดอะไรมากางจอ กางจองผิดเดสรกางจองดีนอไลดีเนี่ยอตุรุเมนูตองงาตองเมนูซางาซาเมนูโคงาโคงาเมนูเลงงาเลงลงนี่ลูกมาผิดผู้กวยดีสินะเฮ้ยล่ะเอางาหาลูบัวยาทาพี่รอมาลูผิดเอาเนาะแม่สวามีอะไรตาตานาเนี่ยจုံเนี่ยเฉยมาตุ้มยาเนี่ยตาเอาเหนิมาผิดมั้ยบาตามาอัจฉินตาเมตบบ่ล่ะบาตามาตีละอัจฉินตาเมเออดีเนี่ยซะพี่รอมางา ตัวรถเนี่ยตาอ๋องาวาตีลาลงอ่างเทมเองโอกระทากะโอกระทากะเฮ้ยล่ะแต่มากวยดีโอกระทาวะเปียวทากะยามาบ่เอาล่ะโอกระทากะพาตัวอ่างเทมเลยเอลี่โฮมาเนี่ยเลยด่างเนี่ยเลยแต่มากวยดีเลยโฮมาเนี่ยเลยกวยดีไปเลยเฮ้ยล่ะไอ้เรากวยดีเจ้าตัวอ่างลงมาบ่เฮ้ยล่ะไอ้เราตัวว่าเรางาวาตีลาลงอ่างเทมเนี่ยดีเนี่ยทราบไปด้วยว่าเออขอไล่เดี๋ยวพ่อยงาอย่าลงงั้นยูรู้งารู้เลยฮะ รูปว่าอย่างไรเนี่ยรูปีตาอ๋อเจ้ามันนี่จะรู้ละงั้นรูปีตาอ๋อเจ้านี่นะแม่สอนเบียร์ตาดนาเนี่ยโจเนี่ยเท่มาแม่สอนเบียร์โซมาเนี่ยงั้นรูปีตาอ๋ออันนี้ก้าวจูน้อตาดนาก้าวจูตัวสั้นสั้นนี่จ้ะอันนี้สั้นสั้นนี่จ้ะเนี่ยเท่มางั้นรูอาลุงฮะตัวแดนเนี่ยพี่นี่รู้ไม่เอางั้นฮะโอเคฮะงั้นฮะก้าวจูพี่เลยไอ้เรางั้นดีเนี่ยดีเชิงอ่ะทราบไปแล้วมางั้นฮะงั้นว่าตีละลงอ๋อเท่ไหม ตุ้มยาเต็มเต้าบูตุ้มยาอุตส่าห์มาเข้าบูตุ้มยาตอนเมียมาเปลี่ยนมาบูเลี้ยงยามาเปลี่ยวบูอัดเต็มมาเปลี่ยวบูมูดามาเปลี่ยวบูจานนั้นเนี่ยสกามาเปลี่ยวบูเนาะเตยเตยยังมาเต้าบูเตยเตยยังกูเต้าซามูยยังเอาไว้พ่อการเงินลูกงาดีนี่ก็ทราบไปมาเล่าดูงาเขาบอกงาเขาบอกพี่เต้ตัวเมนูเต้ตีเมนูเต้ตีละตมารีเปลี่ยนยังงาตาเมงาลูพี่อ่อนลง อ่าเอาว่าอ่าก้อนนี้ก้อนนี้ก้อนไอ้ได้นี่นี่ได้หรอน้องไล่ตีอะไรเส้นอะไรฮะงารู้เลยอัดดูดูอเมียชูลงนี่จ้าละอัดดูดูงารู้ว่าเนจินรู้นี่เลยตีละมาเส้นเอาตมารีมาเส้นเอาเป็นยามาเส้นเอาไปเนี่ยอเมียชูลงนี่จ้าละตูจ้ารอตูดาวมาตีละลงอ่อนเจนไหนเงี้ยงารู้งายังงาโก้มาเจนไหนมูละ ตูดออกมาเมื่อสอบเมื่อสอบมาแต่ตีละตมารีปีนี้ปีสองเจ็ดนี่ดีเลยสุยงารู้งาโก้มาเจ็ดเดือนมูละน่าไล่ดีกับโยระตัวพ่อเดล่ะไอ้เราน่าไล่ดีกับขอไล่เดอกระดาษีลาวาโอจันโอรุเลยอกระดาษีได้ไหมทีนี้อาซาบิงาวาตีละลงอ๋อใช่ไหมเตียวเวปีนี่แหละเอี่ยมมาต่อรบุสุนังเวปีนี่แหละเอี่ยมมาต่อรบุลูน่าปูปีนี่แหละเอี่ย มาดาวดูเลยแล้วมาเลยน้องบุโคลแล้วมาโคลเราบุโคลด้วยใจของบ้ามาเล่าดาวดูเข้าไปละฮะไม่รู้เจนไหนก้าวหน้าบ่วะแกจีอ่ะเราเกวีดีก็เจนไหนง่ายก็ง่าวดีละลงเทงไอ้มาเกวีดีก็เส้นได้ตูรู้เราไม่ยาวตูรู้ง่าวดีละเทงตูรู้แค่ดาวง่าเสียบดีละเทงขอไล่งาดีนี้ก็ทราบี ยีน้องนี่ยามีต้องนี่ยามมาไอ้ดอกอู๋เนาะไม่ชอบมีเวรกิสามเล่าดอกอู๋นี่เลยเนี่ยทำมาซาดอกอู๋งาฮะเมนูเทเมนูเย่โอกระทาพี่เต้ด้วยเมนูเทงาตีลันตมารีปีเนี่ยตาอ่อนจีเมะอ่ะกวยดีเนี่ยน่าไล่ดีใจนี่ละ
ပါပြိုင်နေတာအချင်းပြိုင်နေကြတာပါပြိုင်နေတာတော့အဲ့တော့မင်းတို့ငါးပါးသီလလုံးအောင်ထိုင်နေမင်းတို့နဲ့ငါနဲ့ငါဟာဥက္ကဋ္ဌခေါင်းဆောင်ဖြစ်တဲ့အတွက်ငါဟာမင်းတို့နဲ့တန်းနဲ့နေလို့မသိတော့ဘူးဥက္ကဋ္ဌဟာနောက်လိုက်တည်တဲ့တာနေရမယ်ဘာသားမှာအချင်းသားမှာအမှုသားမှာမဟုတ်နော်ဟုတ်လားငါဥက္ကဋ္ဌမလို့ငါပို့တော့မယ်အဲ့လိုမဟုတ်ဘူးနော် ဘာပို့သားမှာအကျင့်ပို့သားမယ်အဲ့တော့ငါမင်းတို့တဲ့ပုံမြတ်တဲ့အကျင့်ကိုကြည့်မယ်ငါဒီနေ့အစားပြီးရှစ်ပါးသီလထိမ့်မယ်အာဖမဖမဘောโอเคဥက္ကဋ္ဌကြီးတော့ပါတယ်ထုတ်ပါဥက္ကဋ္ဌရှစ်ပါးသီလထိမ့်တော့ရှစ်ပါးသီလထိမ့်ပြီဆိုကြရရဲ့အလုတ်အကိုင်းမှာတိတာသွားပြီလေညနေစာစားဖို့ပြင်ဆင်နေတဲ့အချိန်မှာဥက္ကဋ္ဌကစားစရာမလိုဘူးကြံတဲ့အလုတ်ဆက်လုံနေုံပဲဟုတ်လားမြင်တော့နေရာမြ
ဟုတ်ပြီနော်အရှိပါထိုင်လိုက်တော့ဩက္ခထကတော့ရှစ်ပါးတီလာထိနိုင်တယ်သူလဲလူငါတို့လဲလူသူလဲဗုဒ္ဓဘာသာငါတို့လဲဗုဒ္ဓဘာသာဖြစ်တဲ့အတွက်သူတော်ရှစ်ပါးထိနိုင်ရင်ငါတို့လဲအဲ့တော့အားလုံးညှိနှိုင်းလိုက်တယ်ညှိနှိုင်းပြီးတော့မှဩက္ခထပြောတယ်အုတ်ကြီးကျွန်တော်တို့လဲဒီနေ့ကစပြီးရှစ်ပါးထိမယ်အားထိမှာလေဟုတ်ပြီနော် အရှိပါထိုင်လိုက်တော့ဥက္ကဋ္ဌကလည်းရှိပါသီလားစောင့်ထိုင်တယ်စောင့်ထိုင်တော့အာဒီလိုလည်းမဖြစ်ရသေးဘူးဥက္ကဋ္ဌနဲ့နောက်လိုက်နဲ့တူလို့မရဘူးအေးငါဒီနေ့ကစပြီးတာမဏေတို့စောင့်ထိုင်နဲ့ဆယ်ပါးသီလားစောင့်ထိုင်မယ်ငါကိုရင်ဝင့်မယ်ကိုရင်ကြီးအနေနဲ့ငါအလုပ်လုပ်မယ်မင်းတို့ဥဆောင်မယ်ငါခမည်းကိုရင်ကြီးဝင့်ရင်ငါတို့လည်းတူတူပြောသားပြောလိုက်တော့မယ်အချိန်ကတော်တော်များနေပြီဟုတ်လ
ကိုယ်ဝေတီနဲ့တကွာတော့နောက်လိုက်ငားရလို့ဟောဒီမြို့ထဲမှာပဲယဟန္တာဖြစ်ကုန်ကြတာကွာအဲ့ဒါယဟန္တာဘာလို့ဖြစ်ကုန်ကြတာလဲဆိုသူတို့ဟာအကျင့်နေကိုလူဘဝရောက်လာတဲ့အချိန်မှာလူပိတောက်လူလည်းမဖြစ်ဘူးလူလည်းမဖြစ်လူလည်းမဖြစ်ဘူးလူလည်းမဖြစ်စေဝဲနဲ့လူပိတောက်တီလာတမာရီပညာတွေမကျင့်ကြဘူးလားသူတို့တနေ့တည်းတနေ့သူတို့ဘာလို့ကြလဲဆိုရင်းနဲ့ဩမနေ့ရက်ဒီနေ့ဒီနေ့ထက
ရှိသေးလားနောက်ထပ်ဒုက္ခတွေဖြစ်เสียရှိသေးလားရှိပါဗျာသူတို့ကဒုက္ခမရှိတော့ဘူးတို့ကရှိပါဗျာဘာလို့ဒုက္ခတွေရှိနေသေးတာလဲဆိုတော့တို့မှာတီလာတမာရီပညာပြည့်စုံလို့လားမပြည့်စုံလို့လားမပြည့်စုံသေးဘူးဆိုရင်ပြည့်စုံအောင်ပြည့်ပါဗျာကျင့်လို့မရဘူးလားရပါဗျာသူတို့လည်းကျင့်နိုင်တယ်လို့တို့လည်းကျင့်ရင်ရပါဗျာရမှာပေါ့တိုးရွတိုးရွဟုတ်လားသူတော်၅ပါးတီလာလုံးအောင်ထိနိုင်တယ်ရင်ငါလည်း၅ပါ
ตัวอ่ะด่าซะเองงาก็ด่าซะมั้ยตัวก็ด่าซี้เองงาก็ด่าซี้มั้ยด่าด่าไล่ไปในจ้ะเนาะตรุงไอ้งางาวาตีลาลงอ่องไถ่ลงเฮ้งาโรไอ้งาชิบ้าตีลาลงอ่องไถ่เนี่ยลงสุดแล้วเปลี่ยนใส่จริงใช่ป่ะครับไม่ใช่ม้วนเลยอุ๊มาเว้ยจีนัดล่ะจีนัดป่ะครับเออตีลาตมะดิปัญญาสินเจดีแท้สินเจออ๋อลูปีตอ๋อจิ้นได้ไม่จิ้นได้จิ้นมั้ยครับจิ้นมั้ยสุอย่างลูปีตอ๋อจิ้นมั้ยสุอย่างอุซนุตรุงกองโนอะคู่ เนี่ยช่วยเนี่ยช่วยช่วยหนีบ่อเฉยไม่ย่าหรอกบาลูแล้วสรุปอุเซนโนตูรอกองโนอ่ะมวยล่ะปีเก๋บีมวยปี้หยังบาผิดมาเตมาเบ้เฉิงเตมเลยลูกไม่ပြောน่ะลูกบัวสรุปอาเฉยจีล่ะตูรุลีล่ะตูรุลีบาตูรุลีเมี้ยนหลุล่ะไม่เมี้ยนหลุล่ะเมี้ยนครับ
มันมีเนี่ยลูกบัวจีย่าท่าเนี่ยอุ้งนู้ตัวก้อนนู้ฮะเนี่ยเชี่ยเยอะเชี่ยเนี่ยตายยังมีเอซีวายยี่นี่เนี่ยน้องเนี่ยมาน้องมาเนี่ยพี่มาสู้ช่วยนี่ไหมสู้ยี่ตัวจะเฉยมันมีไหมนี่เลยไหมถ้าเราดีเนี่ยดีเชียงอาซาบิงอารุตีละตมารีปีนยาวตัวยี่ตัวยี่ย่าอ๋อเจนเดมาเจนเดถ้าว่าบาดละอันนั้นเจนเมื่อสุดเราตีท่าวอริยาสายปีนยาเนี่ยจีประตูกบดูจีมา กูจีไรเนาะย่าท่าเนี่ยฮอริขานาจีฮะยกกูเว็บเปียวเปียวนางกูเว็บเปียวเปียวเบดอมะมันเยี่ยบุเมียเดล่ะเบยุยย่าท่าย่าท่าเจ้าจ้ายุยย่าท่าย่าท่าไม่มาอยู่ย่าท่าย่าท่าช้ามาช้าดาบุแต่ว่าบาดละอะคือที่ขานาจีย่าท่าละช้าดาบละเสียเสียเนาะ อันนี้ยาท่าเนี่ยขนาดกูจีก็ไปนั่นแหละมาไปมึงมาไปลูกตอนนี้เดี๋ยวเช้าอู่ลาละบ่เฮ้ยล่ะประตูโอเจนุไม่โอเจนเลยโอเบียนนาบียนประตูเดเจนุประตูว่ามาเดเจนมาเดเจนเลยไปลูกแล้วมาไปลูกละอัตตาละอันนั้นตาละอันนั้นอุ้งนู้ดเกศีดาละอันนี้ซาดูขาอันนั้นตาแล้วบอกว่าอะไรล่ะ อันนี้อันนี้ซาดูข้าอันนั้นตาลักษณะยี่ตัวมาเส้นยันจีไรยี่ดูข้าหน้ากูจีมาเนตเสียส่วนลังเสียมาชิวตบบ่บาดละอันนี้เนตเสียส่วนลังเสียมาชิวรู้ตีท่ารู้จักรู้ดีรู้ข้าหน้ามีน่าท่ารู้จินว่าอู้มั้งล่ะรู้จินเสียยากจินเสียว่าสิ่งละมาลู่จินไม่ยากจินเอาวุ้นดีข้าหน้าวุ้นดีก็จุดเดียวเป็นยังตบบ่บาดละนี่เป็นยาวนี่เป็นยาวไม่มีรู้ยี่ตีละตมารีเป็นยาวแต่ดีวุ้นยาเป็นยาเนี่ย จูซาอาทุ่มไม่สุ่ยกูรู้จีเนี่ยปัญหาเยอะหน่อยไม่เยอะหน่อยลูกว่าเยอะหลายเรื่องข้ามาลูสูเรมิวซาเรื่องมาป่าลูสูเรมิวซาเรื่องมาป่าไปเนี่ยลูพี่บีตาตาพี่เอาตัดดีท่าวันนี้อาศัยเป็นยานเนี่ยจีประตูกบดูจีกูจีไล่ดอกเมียเราตุ่ยมาละมาเมียเราตุ่ยพี่บีดอกพี่บีดอกพี่บีเบียดาบาดิสะตีเรียนยังอ่ะ ไม่กล้าติดสัตว์อันมันตีเรียนยังไงดีไหมมาล้อบ้าโดดามโมหารีลาวมั้งล่ะตั้งนามาหน้าได้ที่ดีลาวมั้งล่ะปาติสัตย์ที่ว่าเลยตมุนียาติสัตย์เนี่ยน้องดูข้าอย่างเสียสิ่งดีละน้องข้าหน้าอย่างเสียสิ่งดีละน้องข้าหน้ามาลาละก็นิยมรักติสัตย์สุดติสัตย์เป็นเช่นไงไอ้เกิดติสัตย์ลีเจตเป็นเนี่ยใครบีตันดาราวุ้นเสียงก็ลุ่มยาอ๋อลูบัวยาก็ลูสุเรอดันซาลูสุเรอดันซาอันมิว มาพี่ยาสิเว้ลูแม่แต่เมียเมียตัวลูบัวลูเมียพี่เอาลูปีตาตัวลูเมียพี่เอาไม่รู้ยังตีละตมารีเป็นยังไงกูเต็งเต็งสาวสาวจ้าบ้าลูใจจวนยังเฉยเลยปูด้วยมือที่นี่ที่ยาวไว้อีเมียเนี่ยตัวจะเอาสู้เกี่ยวกับนู้นเฉยงั้นตัวลูบัวรับพี่เด็ก